ကျေးဇူးတော်ဘုရားရှင်နာမတော်ကိုချီးမွမ်းပါတယ်။နေဘုရားသခင်ဟာကောင်းမြတ်ပါတယ်။ဒီမှာရှိရညီကောင်မအရောက်စီတိုင်းနေအားရပါရလဲဘုရားသခင်ကိုဝတ်ပြုကိုးကွယ်ရခြင်းအခွင့်အာအခွင့်တူကြီးဖြစ်ပါတယ်။ Yes. ။နေမြောက်များစွာသောဒီကဘာပေါ်မှာမိမျိုးစုံနဲ့အချင်းနေပေါင်းစုံကြားထဲမှာဘုရားကိုဝတ်ပြုကိုးကွယ်ပူရန်အတွက်မိနေတဲ့သူတွေရှိသလိုလက်လူရှိတဲ့သူတွေရှိသလိုအမှုမဲ့အမှတ်မဲ့နေတဲ့သူတွေလည်းရှိပါတယ်။ဒီကြားထဲမှာဒီလိုနိုင်ငံမှာအင်တာမအလုပ်ကိုစ조사လုပ်နေတဲ့သူတွေလည်းပဲဘုရားကိုအချိန်မပေးနိုင်ဘူးဆိုတာလည်းကျွန်တော်တွေ့ရပါတယ်။ကျွန်တော်ခီးရင်တောက်လျှောက်မှာတော့เนาะအများကြီးပဲကျွန်တော်တွေ့ကြုံနေမြောက်များစွာဘုရားသခင်ကကျွန်တော်ကိုပြင်ဆင်ပေးခဲ့ပါတယ်။ဘုရားနဲ့ကျေးဇူးချီးမွမ်းပါတယ်။အထူးသဖြင့်လည်းကျေးဇူးတင်ကြောင်းပြောလို့တာကတော့ဒီမှာရှိတဲ့အသင်းတော်ဒီမှာရှိတဲ့ဆရာเนาะဝိညာဉ်ရခေါင်းဆောင်ဖြစ်တဲ့ဆရာရစ်ကီเนาะဆရာဒေးဗစ်ဘောရုဆရာဇော်တိတ်ဦးတို့အသင်းတော်မှာရှိတဲ့နှုတ်တော်တမန်တရားကိုခံယူကြတဲ့အသင်းတော်လူကြီးတွေเนาะစိတ်ဝင်စားနဲ့နှုတ်တော်တွေမှာမွေးလျော်ကြတဲ့เนาะဓမ္မမိတ်ဆွေတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဘုရားသခင်ကရုပ်ဖြတ်ပြီးမှကျွန်တော်ကိုပို့ဆောင်ပေးလိုက်တယ်အသင်းတော်မှာမိတ်သာဖွဲ့ရတယ်အလိုနဲ့အကျံစီတော်ကဒီနေ့ကျွန်တော်အသက်ရှင်ရတယ်ဆိုတော့ဒီနေ့အလိုနဲ့အကျံစီတော်ရဲ့မှာသာအသက်ရှင်ခွင့်ရှင်ခြင်းခွင့်ကိုမရဘူးဆိုလို့ရှင်လဲဒီနေ့ကိုကျွန်တော်ရောက်လာနိုင်စရာအကြောင်းလည်းမရှိပါဘူးအလိုနဲ့အကျံစီတော်မှာအသက်ရှင်ဖို့ပဲအများအားဆုတောင်းလေးရှိပါတယ်ဖျားသခင်ကြည်တော်အင်မကြီးမားပါတယ်ဆိုတော့ဒီနေ့ဒီကနေ့ပြမဒီဖျားရဲ့နှုတ်ကတော်အခြေခံအုံမြင့်เนาะအခြေခံယုံကြည်ချက်เนาะအဲ့အခြေခံလေးတွေကိုပဲဒီ၄-၅လတာပေါ့နော်၆လတာအတွင်းမှာတနေရာပြီးတနေရာရောက်ရှိခဲ့တဲ့နေရာတိုင်းမှာဒီနှုတ်ကတော်ကကောင်းကြီးမင်္ဂလာဖြစ်ပါတယ်ပေါ်ပြီလာဖြစ်စေတဲ့တရားဟောချက်တွေကျွန်တော်မဟောတတ်ပါဘူးအခြေခံရိုးရိုးလေးတွေပဲဒီနှုတ်ကတော်လေးတွေကိုပဲသွန်သင်သွားတဲ့အခါမှာမြောက်များစွာသောအသိတော်တွေတစ်ခုပြီးတစ်ခုကောင်းကြီးမင်္ဂလာဖြစ်သွားတယ်ဆိုတော့သူရဲ့တက်တဲ့ခံကြဲကိုကြားရပါတယ်။နော်သူရဲ့တက်တဲ့ခံကြဲကိုနားထောင်တဲ့ကောင်အင်ပရမခွန်အားဖြစ်ပါတယ်။ဆိုတော့ဒီနေ့ထာဝရကလန်နဲ့ဆယ်နှစ်အကျိုးဝိညာဉ်အကျိုးဖွင့်လို့ငါဒီနေ့ကျွန်တော်ရဲ့အတ္တတရားမှာအစေခံတဲ့ခါမှာအသက်ရှင်တဲ့ခါမှာဒီနေ့အဲ့လိုထာဝရကလန်အကျိုးကြည့်ပြမအစေခံတဲ့သူတွေနော်နှလုံးသားနဲ့နိုင်ငံတော်ကျယ်ပြန့်နေခြင်းဖွင့်လို့ငါဝိညာဉ်အကျိုးအတွက်အသက်ရှင်တဲ့သူတွေဘုရားသခင်ကဒီနေ့အောင်ဘွယ်အမှုကိုပြုပြီးအသုံးပြုတဲ့ရှိပါတယ်။အဲ့လိုလူတွေရောဘုရားရှင်ကနော်သူ့နိုင်ငံတော်အတွက်အသုံးပြုနေပါတယ်။နိုင်ငံတော်ထာဝရကလာအကျိုးဟာအင်တမအရေးကြီးပါတယ်။ဒီထာဝရကလာနဲ့အကျိုးကိုဘယ်သူမှနော်ရွေးဝယ်လို့မရပါဘူး။စက်ကြံဝလာတစ်ခုတည်းမှာကတန်ဖိုးကြီးတဲ့ဒီဝိညာဉ်ဟာဘာနဲ့မှရွေးဝယ်လို့မရပါဘူး။ဘုရားသခင်ကဘယ်သူမှပေးလို့မရပါဘူး။အင်တမအဖိုးကြီးပါတယ်။ဒါကြောင့်ဆန်49ခုနှစ်ကိုမှမိညီကိုကိုဘယ်သူမှအမြင်မရွေးနိုင်ရွေးရန်ဖို့ကိုဖျားခင်နိုင်မပေးနိုင်ရွေးရန်ဖို့ကြည်လာပြီတို့ဖြစ်၍အစဉ်ရှုံးတဲ့နေရမည်လို့တမန်ကျမ်းစာမှာဖော်ပြထားတယ်ဆိုတာတွေ့ရပါတယ်ရွှေငွေထောင်တောင်းတဲ့မကကျွန်တော်နိုင်ဒါဝိကောင်းတယ်လို့ဝန်ခံသွားတဲ့ဒါလန်ဆလန်ဆရာဒါဝိမင်းကြီးရဲ့အသက်တာမှာပြန်ကြည့်တဲ့အခါမှာလဲရွှေပိတ်တာချင်းငွေပိတ်တာချင်းသူ့မှာလူသူစင်မြင်အင်အားတွေမြောက်များစွာရှိတယ်တို့တော့လေအဲ့ဒီအရာတွေကောင်းတယ်လို့သူကဝန်မခံမနဲ့ဒီနှုတ်တော်ထွက်တရားတော်ရွှေငွေထောင်တောင်းထက်မကကျွန်တော်၌သာပြီးကောင်းတယ်လို့သူဝန်ခံသွားတယ်ဆိုတော့တွေ့ရပါတယ်ချစ်တော်ညီကောင်မတို့ဒီကျွန်တော်ရဲ့ဝိညာဉ်ဟာတန်ဖိုးအင်တမကြီးမားပါတယ်တော့ဖျားခင်ကအသွေးတက်ပြီးတော့ကျွန်တော်ကိုရွေးဝယ်လိုက်ခြင်းဖြစ်တယ်ဒါမှမကဆက်ပြမတန်ဖိုးထားတယ်တန်ဖိုးထားပြမဒီဖျားခင်ကတန်ဖိုးမဖြတ်နိုင်တဲ့အရာကျွန်တော်ကိုပေးပါတယ်အဲ့တမိုးမဖြတ်နိုင်တဲ့အရာကဘာလဲလို့နေရာတိုင်းမှာမေးတဲ့ခါမှာတော့နော်တော်တော်များများကတော့နော်ဝိညာဉ်တော်မှဆောက်ရနော်အမျိုးမျိုးဖြည့်ပေးကြပါတယ်နော်ဘုရားသားဖြစ်ခြင်းမှဆောက်ရမနော်အမျိုးမျိုးဖြည့်ပေးကြပါတယ်ဒီဘုရားသားဖြစ်ပြီးတဲ့ခါမှာဘုရားသခင်ဆက်လက်ပြီးတမိုးထားတဲ့ကျွန်တော်ရဲ့ဝိညာဉ်ကိုတမိုးမဖြတ်နိုင်တဲ့ကျွန်တော်ဝိညာဉ်ကိုဆက်ပြီးတမိုးထားဖို့က
ရွှေငွေထောင်တောင်းထက်မှာကျွန်တော်နိုင်တာယူကောင်းတဲ့ဒီနှုတ်ကတော်ကိုပေးထားတယ်ဆိုတော့ကိုကျွန်တော်တို့နားလည်ရပါတယ်ဒီနှုတ်ကတော်ဟာနော်အောင်းအောပွေရနော်ဒီနှုတ်ကတော်ရဲ့အရှင်ဟာတိုင်ပင်ပဲ့ဒီနှုတ်ကတော်ရဲ့အရှင်ဟာတကိုးကြည့်တဲ့ဖရာကျွန်တော်အမြဲတမ်းအားကိုးလို့ရတဲ့သာဝရအဖငြိမ်သက်ခြင်းအရှင်လည်းဖြစ်ပါတယ်အဲ့ငြိမ်သက်ခြင်းအရှင်နဲ့ထိတွေ့ပြီးတော့ကျွန်တော်တတပြောင်းလဲသွားတာဖြစ်တယ်ငြိမ်သက်ခြင်းကိုလောကမှာကျွန်တော်ရှာခဲ့တယ်နီးမျိုးဆိုနေကျွန်တော်ရှာခဲ့တယ်စစ်မှန်တဲ့ဝမ်းမြောက်ခြင်းပျော်ရွှင်ငြိမ်သက်ခြင်းကိုမတွေ့ခဲ့ဘူးငြိမ်သက်ခြင်းအရှင်ယေရှုခရစ်တော်နဲ့ထိတွေ့သွားတဲ့အခါမှာလောကကခိတခဏတာပြီးတဲ့ငြိမ်သက်ခြင်းနဲ့ကျွန်တော်တတမှာမလို့တော့ဘူးသာဝရငြိမ်သက်ခြင်းကျွန်တော်ရသွားပါတယ်ကျွန်တော်ယေရှုခရစ်တော်ကယောဟန်14:29မှာငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့ဤငါ့ရဲ့ငြိမ်သက်ခြင်းကိုသင်တို့အားငါပေးလောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်လို့တမန်ကျမ်းမှာဖော်ပြထားပါတယ်။တောင်ချစ်တော်ညီကမတို့တည်တည်နှုတ်ကတော်ဟာအသက်တာတစ်ချောင်းလုံးမှာကျွန်တော်တို့အင်တမကြည်ညိုမြတ်လို့လေးစားပြီးတော့တမိုးထားဖို့ဘုရားကအလိုရှိတယ်။ဒီရဲ့ဒီနှုတ်ကတော်ကိုကျွန်တော်တို့အသက်တာတစ်ချောင်းလုံးမှာဒီကစပြီးမှကျွန်တော်တို့မမေ့တော့ပဲနဲ့မမေ့မလျော့ပဲနဲ့လူလူမရှိတော့ပဲနဲ့အော်ဆက်စားမဟုတ်တော့ပဲနဲ့နော်အမြဲတတိကြီးစားထားပြီးတော့နှုတ်တော်ထွက်ရတော့ဟာဒီနှုတ်ကတော်ဟာကျွန်တော်အတ္တလန်ခီမှာမိကွက်ဖြစ်တယ်ဆိုတဲ့အတိုင်းပဲဒီမိကွက်ကလေးကိုအမြဲတမ်းထွန်းညှိပြီးတော့မှအလင်းပေးပြီးတော့မှကျွန်တော်အတ္တလန်ခီကိုရှောင်းလန်းကြပါစို့လို့เนาะပဏာမအနေနဲ့ပြောပြခြင်းပါတယ်နှုတ်ကတော်တခဏဆုတောင်းဆက်ကပ်ကြပါစို့ဖဖျားကိုရကိုယေရှုတင်ပါတယ်ဖခရရှင်ယေရှုတော်ဟာကြီးမားလာပါတယ်ဒီနှုတ်ကတော်အားဖြင့်ကျွန်တော်အတ္တတီးကိုမင်္ဂလာရှိစေသောကြောင့်ကိုရကိုယေရှုတင်ပါတယ်အောင်မြင်ခြင်းတတကိုပေးသောကြောင့်ကိုရကိုယေရှုတင်ပါတယ်ကျွန်တော်စိတ်ပိုင်းဆရာဝင်ခြင်းပိုင်းဆရာကိုမြင့်တင်ပေးသောကြောင့်ကိုယ်ကိုယေရှုတင်ပါဖခရှင်ယေရှုဟာကြီးမားလာပါတယ်နာမတော်သည်ဘုန်းကြီး၍မင်္ဂလာရှိပါစေသောနှုတ်တော်နှုတ်ဖြစ်စီမှာမမိုက်တကောဝိညာဉ်စုနဲ့ဆုတကွေးရဲ့လို့ရအားလုံးကိုယေရှုတော်၌ဖယ်ရှားပါတယ်ကောင်းမြတ်တော်မူသောခရစ်တော်ဖခင်နာမ၌ယူသခြင်းပြည့်ချီးမွား၍ဆုတောင်းဆက်ကအနမိုက်ယေရှုရှင်ဖပါသခင်အာမင်တမန်ကျမ်းသားမှာကျွန်တော်အနေငယ်ဖတ်ပြခြင်းပါတယ်ကပောက်ကျန်ခန်းကြီး19ကပောက်ကျန်ခန်းကြီး19နော်ငွေဘလောက်မှလဲဆိုရှင်ငွေ22ဘေးလွတ်ချင်းကထိုမျိုးတို့အလျင်မြန်ပြေလို့ထိုမျိုးတို့မရောက်မီငါသည်အဘယ်အမှုကိုမြမပြုတ်နိုင်ဟုဆိုလေထို့ကြောင့်ထိုမျိုးကိုဇောရမျိုးဟုသမုတ်ကြ၏ဒေါတာသည်ဇောရမျိုးတို့ဝင်သောအခါမြေကြီးပေါ်မှာနေထွက်ခြင်းဖြစ်သည်ထိုအခါထာဝရဘုရားသည်ကောင်းငင်ထက်ထံတော်မှတော်ရုံမျိုးနဲ့ဂေါ်မောရမျိုးပေါ်တို့ကန့်နှင့်မိမိုးကိုရွာစီတော်မူ၏ထိုမျိုးတို့ကို၎င်းဂျိုင်းရတလျှောက်လုံးကို၎င်းမြို့သားအပေါင်းတို့ကို၎င်းမြေပေါ်၌ပောက်သမျှကို၎င်းမှောက်လဲတော်မူ၏လောတိုက်များမူကားနောက်သို့လှည့်ကြည့်၍စားနိုင်ဖြစ်လေ၏နနဆောအာဗရန်သည်ထား၍ထောင်ရဖျားရှိတော်၌ရက်နေသောအရတ်တို့သွားပြီးရင်တောတော်မျိုးနဲ့ဂေါမရာမျိုးမှစသောဂျိုက်အရတလျှောက်လုံးကိုကြည့်ရှု၍မိဖို့၌အခိုးကဲ့သို့တတိလုံးအခိုးတက်သည်ကိုမြင်လေ၏ထို့သောဘုရားသခင်သည်ဂျိုက်ထဲမှရှိသောမျိုးတို့ကိုဖြတ်စည်းသောအခါအာဗရာဟံကိုအောက်မေ့တော်မူ၏လောတနီသောမျိုးတို့ကိုမှောက်လဲတော်မူသောအခါမှောက်လဲရာထဲကလောတကိုကယ်လွတ်လိုက်တော်မူ၏ဤတမန်ကျမ်းမှာကျွန်တော်ပြန်ကြည့်တဲ့အခါမှာကဘာကြီးမောင်ဖြစ်ပြနေတဲ့ဖြစ်ပြတွေကိုကျွန်တော်တို့အများကြီးเนาะတွေ့မြင်ရတဲ့ခါမှာစံစာချက်ပြည့်စုံလာပြီဆိုတော့ဟိုတကယ်ကျွန်တော်တို့တွေ့ရတယ်နော်တာလက်ထက်မှာလည်းပဲเนาะနော်တာရဲ့မိသားစုထဲမှာလာပြီးတော့မှတဲခိုတဲ့เนาะဧည့်သည်တွေနဲ့အဲ့မြို့သားတွေကဆက်ဆံနေတယ်ဆိုတော့လင်တူချင်းဆက်ဆံနေတယ်ဆိုပြီးတော့မှနော်တာကိုအတင်းတကားကိုလာခောက်ပြီးတော့မှတောင်းဆိုကြတယ်ဆိုတော့တွေ့ရတော့လောတာကအမျိုးမျိုးတောင်းမှန်မိလို့သူကမရဘူး။နောက်ဆုံးဘုရားခင်ကအဲ့လိုလူတွေကိုဘုရားခင်ကဖယ်ရှားတယ်။တနည်းအားဖြင့်ပြောမယ်ဆိုရှင်ဒီလောတာနေတဲ့เนาะမြို့ကြီးဟာဘုရားခင်ရဲ့မျက်မှောက်တော်မှာအမျက်တော်ရောက်လာပြီဆိုတော့သိရတယ်။ဘုရားခင်မိမိုးရွာချပြီးတော့မှဖျက်ဆီးတော့မယ်ဆိုတော့ဘုရားခင်ကိုယ်တိုင်ကလောတာကိုပြောတယ်။လ
နေ့ကကျွန်တော်စဉ်းစားသွားတဲ့အထဲမှာလည်းပဲနော်အေးလက်ထက်မှာနော်ကဘာမြေကြီးကပုတ်ဆက်လာပြီးစိုးညစ်လာပြီးပျက်စီးယွင်းလာပြီးစိုးညစ်ခြင်းတက်တက်ရှိတဲ့လူအပြစ်ကြီးတဲ့စိတ်လုံးကြံ့စီရှင်းများဟာစိုးညစ်ခြင်းတက်တက်ရှိတယ်လို့တမန်ကျမ်းမှာကျွန်တော်တို့တွေ့ရတယ်အဲ့တော့ကဘာမြေကြီးကိုဘုရားရှင်ကနော်သူ့ရဲ့အမျက်တော်ရောက်လာပြီးတော့မှငိုးရွာခြင်းအဖြစ်နော်တနည်းအားဖြင့်ငိုးကောင်းငင်ကပြတင်းပေါက်ကြီးတို့ဖွင့်မွားနော်ရေပြုံအပေါက်ကြီးတို့ဖျားတင်ဖွင့်မွားကဘာကြီးပုံအဲ့ချိန်တုန်းကရေတော်မိုးသွားတယ်အဲ့ချိန်တုန်းကလုံးဝမိုးရွာတာမဟုတ်ဘူးမြေကြီးတည်းကနေရေခိုးရေခွင်းထက်လာပြီးအပင်ပေါက်အပင်တွေကရှင်သန်ကြီးထွားတာနော်ရေလွှမ်းမိုးတဲ့အချိန်ကစရဖို့ဖျားတင်ရေပြုံပေါက်ကြီးတို့ဖွင့်လိုက်ပြီးတော့ကဘာကြီးကရေလွှမ်းမိုးသွားပြီတနည်းအားဖြင့်စိုးညစ်တဲ့အရာတွေအားလုံးကိုဖျားတင်ကဖြတ်စီးပစ်လိုက်တယ်ဆိုတော့တမန်ကျမ်းစာထဲမှာတွေ့ရတယ်ဖျားစကားကိုနားထောင်တယ်ဖျားအမိတ်တိုင်းအသက်ရှင်တဲ့ဖျားရဲ့အမိတ်တိုင်းလှုပ်ဆောင်တဲ့ဘာမှနားမလဲဘာမှမသိဘူးနော်သူ့ရဲ့တတမှာနော်အေးရဲ့တတမှာစောရကလည်းမတက်ဖက်နဲ့ဖျားစကားတိုင်းအသက်ရှင်လှုပ်ဆောင်တဲ့နော်အေးနဲ့မိသားစုဟာရေလောမိုးခြင်းဆိုတဲ့ဘေးဒဏ်ကနေသူတို့ဟာလွတ်ချင်းခွင့်ကိုရတယ်နော်သူတို့ကယ်လွတ်ချင်းကိုရတယ်ဆိုတာကိုတွေ့ရတယ်နော်ဖျားရဲ့နော်မဆခြင်းဖျားရဲ့ကဲလွတ်ချင်းဖျားရဲ့လုံခြုံမှုနဲ့ကွယ်ကောင်မှုအောက်မှာနော်အေးနဲ့မိသားစုနဲ့တိရစ္ဆာန်တွေအားလုံးအဲ့ထဲကိုရောက်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒီနေ့နောက်ဆုံးသောအချိန်ကာလမှာအမေရိကန်နိုင်ငံမှာလဲစတိတ်တွေမြောက်များဆိုမှာနေ same sex marriage ဆိုတဲ့နေလူချင်းလက်ထပ်ပွဲအတွက်တရားသူကြီးလွတ်တော်ချုပ်ကအခွင့်ပြုလိုက်တယ်ဆိုတဲ့အခါမှာဘုရားသခင်ရဲ့အမျက်တော်ရောက်လာတော့မယ်ဆိုတော့ကျွန်တော်တွေ့ရတယ်သို့တော်လဲမစိုးရိမ်မှန်းနဲ့ချစ်တော်ညီကောင်တို့ဒီနေ့အဲ့အထဲမှာကျွန်တော်ဘုရားသခင်ကဒီနေ့ကျွန်တော်ကိုတတိနဲ့ကြည့်ရှုပြီးတော့ကျွန်တော်ကိုအမြဲတမ်းစောင့်ရှောက်နေတဲ့ဘုရားသခင်ဖြစ်တယ်။အဲ့ဒီအထဲမှာဒီနေ့ယုံကြည်ခြင်းနဲ့ဒီနေ့အသက်ရှင်မှုဘုရားကအလိုရှိတယ်။ယုံကြည်ခြင်းနဲ့ဘုရားသခင်စီကိုတဝင်းကျင်ကောက်ဘုရားကအလိုရှိတယ်။ယုံကြည်ခြင်းရဲ့နော်တတ်သေးကိုထူဖို့ဘုရားသခင်ကအလိုရှိတယ်။ညသူသားသမီးတို့ကိုဘာကြောင့်ရွေးကောက်ထားတာလဲ။တမန်ကျမ်းစာမှာဒီနေ့ကျွန်တော်ပြန်ကြည့်ပါနော်မောင်မိုက်ထဲမှာနော်အလင်းတော်တို့ခေါ်သွင်းတော့မတော်သူဖျားရဲ့ဂုံကျေးဇူးကိုပေါ်ပြဖို့ဖျားကရွေးကောက်ထားတာဖြစ်တယ်ရွေချက်ရှိတယ်ဖျားသခင်မှာရေမှန်းချက်ရှိတယ်ပန်းနိုင်ရှိတယ်ပန်းနိုင်မရှိဘဲနဲ့ဖျားသခင်ကဘာအလုပ်တစ်ခုမှမလုပ်ဘူးကျွန်တော်အသက်တာဒီမှာဖျားသခင်ကရေမှန်းချက်ထားတယ်ပန်းနိုင်ထားတယ်ဒီခါလေးကျွန်တော်ကဖျားထားတဲ့ပန်းနိုင်ရေမှန်းချက်ကိုနော်အမှုမဲ့အမမဲ့နဲ့ကျွန်တော်ကမလှမ်းတော့ဘဲနဲ့မလျှောက်တော့ဘဲနဲ့ချော်ထွက်သွားတယ်တွေးပြီးသွားတယ်လစ်လူရှုထားတယ်ဆိုတာကိုတကယ်ကျွန်တော်ပြန်ပြီးတော့တွေးရတယ်ချစ်တော်ညီကောင်တို့လောကကြီးရဲ့ဆွဲငင်တက်ကအင်ပရမအကောင်းပါတယ်နှစ်ကောခန်းကြီးလေးငယ်ဆက်ခွန်ဆက်ရှိကိုကြည့်တဲ့အခါမှာဘာတွေ့ရလဲမျက်မြင်ရတော့အရာတို့သည်တဲ့နော်ထင်ရှားတယ်တဲ့မျက်မြင်မရတဲ့အရာကတော့မထင်ရှားဘူးသို့တော်လည်းအစင်တီတယ်လို့တမန်ကျမ်းစာမှာကျွန်တော်ပေါ်ပြထားတယ်ဆိုတော့တွေ့ရတယ်အဲ့တော့နှစ်ကောအခန်းကြီးလေးငယ်ဆက်ခွန်ဆက်ရှိမှာနော်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုရှင်မထင်ရှားသောအရာတို့သည်အစင်မြဲတီချောင်းကိုငါတို့သည်ထောက်လျက်ထင်ရှားသောအရာတို့ကိုမကြည့်မှတ်ဘဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်ခါယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနေဆထာဝရဘုန်းကြီးကိုငါတို့ဖို့ဖြစ်စေတတ်၏မထင်ရှားသောအရာတို့ကိုတဲ့နော်ဒီနေ့ကြည့်မှတ်ဖို့အဲ့မထင်ရှားတဲ့အရာကဘာလဲလို့ကျွန်တော်ပြန်ပြောကြည့်ဖို့လိုတယ်ထင်ရှားတဲ့အရာကတော့နော်ရုပ်လောကဖြစ်တယ်ရုပ်ပိုင်းဆိုင်ရာအရာဖြစ်တယ်အဲ့ဒါကခဏပဲတည်တယ်တဲ့နော်မထင်ရှားတဲ့နာဝိညာဉ်အရာကတော့အစင်မြဲတည်တယ်နာဝိညာဉ်တွားရလမ်းကနှစ်လမ်းရှိတယ်သာရငရဲနဲ့သာရကောင်းငင်ဖြစ်တယ်တခင်ယေရှုကိုယုံကြည်လက်ခံတဲ့သူကတော့သာရအကောင်းငင်ကိုသွားမယ်။တခင်ယေရှုကိုယုံကြည်လက်ခံခြင်းမရှိတော့သာရငရဲကိုသွားမယ်။သာရငရဲကိုသွားရင်လည်းသာရပဲ။သာရအကောင်းငင်ကိုသွားရင်လည်းသာရပဲ။သာရတည်တဲ့လမ်း။အော်ဒီနေ့ဖယားသခင်ကမထင်ရှားသောအရာတွေကိုကြည့်ပတ်ကြစဉ်အခါယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်နော်မထင်ရှားတဲ့နာဝိညာဉ်အကျိုးကိုဒီကကျွန်တော်ကြည့်ဖို့အရေးကြီးတယ်။ဒီကကျွန်တော်ရဲ့အသက်တာမှာထင်ရှားတဲ့အရာကိုကြည့်ထင်ရှားတဲ့အရာကိုနောက်ကိုလိုက်ထင်ရှားတဲ့အရာရုပ်ပိုင်းဆိုင်အရာထဲမှာပဲအသက်ရှင်မှွင့်လျော်ပြီးတော့မှ
ဒုက္ခဒုက္ခဖြစ်နေတယ်အဲ့ဒီထဲမှာပဲဒီကနေ့ကျွန်တော်အတ္တကမှာလုံးလုံးစုံစုံမြုပ်ပြီးတော့မှဝိညာဉ်ရောအချိန်မပေးနိုင်တဲ့သူတွေမြောက်များစွာရှိတယ်ဝိညာဉ်မှာကြဆင်းတဲ့သူတွေမြောက်များစွာရှိတယ်ဝိညာဉ်အကျိုးအတွက်အသက်မရှင်တော့တဲ့သူတွေအချိန်မပေးတော့သူတွေသာရကလည်းဆင်းတဲ့တည်နေတဲ့အကျိုးကိုမရှာတော့တဲ့သူတွေကိုယ်ဝိညာဉ်ကိုဖျားရင်တံမိုးထားပြီးတော့မှပေးထားတဲ့ကာလစင်မြဲတည်တဲ့ဒီနှုတ်ကတော်ကိုတံမိုးမထားပဲနဲ့ပေါ်ဝဆဆနဲ့နေတဲ့သူတွေရုံတော်ကနဲ့ဆက်ဆိုင်တဲ့အရာရဲ့နောက်ကိုပဲ live design မမအဲ့အရာကိုတွေးအဲ့အရာကိုစဉ်းစားအဲ့အရာထဲမှာပဲမွေ့ကြောအဲ့အရာထဲမှာပဲဝေယုံသုံးငါဖြစ်စိတ်ပူပန်မှုတွေဖြစ်နော်စိတ်မကျေနပ်မှုတွေဖြစ်အဲ့အရာတွေကိုစဉ်းစားပြီးတော့နောက်ဆုံးပုံကြီးချက်ပြီးတော့မှခန္ဓာပိုင်းဆရာမသွေးလေးလေပတ်မှုတွေမမှန်မနဲ့သွေးတွေတိုးလာတယ်ယောဂါတွေရလာတယ်နော်ဒီကနေ့အဲ့ဒီအထဲမှာပဲဒီကနေ့တန်ညာလည်နေသူတွေမြောက်များစွာရှိတယ်တော့ကမ္ဘာဦးကျမ်းမှာပြန်ကြည့်တဲ့အခါမှာမြေပြင်အရက်တလျှောက်လုံးကိုဖျားရှင်ကအကုန်လုံးဖျက်ဆီးတော့မယ်ဆိုတော့ကျွန်တော်ဖတ်သွားတဲ့ကမ္ဘာဦးကျမ်းကိုပြန်ကြည့်တဲ့အခါမှာနော်ချစ်တော်ညီကောင်တို့နော်အာရဟံကိုဖျားရှင်ကဘာပြောလဲနော်မှောက်လေးရထဲကကယ်လွတ်တယ်တဲ့နော်အာရဟံကိုဖျားရှင်ကဒီကနေ့ကားပြောတယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့ဒီအထဲမှာလည်းပဲဒီချစ်တော်ညီကောင်တို့ကျွန်တော်ကြည့်အောင်နော်ဖျားငင်ဒီကကျွန်တော်တို့ဘာတွန်တင်နေလဲဆိုတော့ကျွန်တော်ကြည့်အောင်ကောင်းငင်ထက်ထန်တော်မတောရုံမြို့နဲ့ဂေါမောရမြို့ပေါ်တို့ကဲ့နဲ့မိမို့ကိုရွာစေတော်မူ၏ထိုမြို့တို့ကို၎င်းဂျိုင်းအရတလျှောက်လုံးကိုမြို့သားအပေါင်းတို့၎င်းမြေ၌ပေါက်သမျှကို၎င်းမှောက်သေးတော်မူ၏ကျွန်တော်စဉ်းစားလိုက်တဲ့အခါမှာအာမြို့ကြီးတစ်ခုလုံးကိုဂျိုင်းအရတလျှောက်လုံးကိုနော်ကုန်ပါပြီနော်အဲ့ထဲမှာအကုန်လုံးမြို့သားအပေါင်းတို့ကဘာမှမကြံတော့မြို့သားအပေါင်းအကုန်လုံးနော်နောက်အဲ့ထဲမှာပြန်ကြည့်လိုက်မြို့သားအပေါင်းတို့ကလည်းကောင်းမြေ၌ပေါက်သမျှလူကောင်းမှောက်လဲတော်မူ၏မျက်ပေတော်မှမကြံတော့ချစ်တော်ညီကောင်မတို့မျက်ပေတော်မှမကြံတော့အဲ့ထဲမှာကျွန်တော်ဘာသာတွေ့လဲဆိုလို့ရှိရင်သာရတည်တဲ့အရာဝိညာဉ်ကိုကျွန်တော်သွားတွေ့နော်အဲ့ဝိညာဉ်အင်တမတမိုးရှိအဲ့ကဲမအဲ့ဝိညာဉ်ကလည်းပါသွားတော့မှမျက်ပေတော်မှမကြောင်ဆိုအဲ့ဝိညာဉ်ကတနာဆရာဖြစ်တယ်အဲ့ဝိညာဉ်ကျောထာရကလာနဲ့ဆိုင်နေထာရကလာအကျိုးထိတောင်ကြီးတယ်ဒီဝိညာဉ်ကစัจ java လာတစ်ခုတည်းမကတောင်းဖို့ဒီဝိညာဉ်ဆုံရှုံသွားမယ်ဆိုလို့ရှိရင်ကန့်နေလောင်တဲ့မိငယ်အိုင်ထဲမှာသွားမှာအခုလဲကန့်နေလောင်တဲ့နော်မိမိုးကိုဖျားကြံရွာချပြုံးမှဖျက်စီးပြလိုက်တော့မယ်ရှင်းပြလိုက်တော့မယ်ဘာတစ်ခုမှမကြံတော့တနေ့လဲဖျားကြံရှင်းမှာနောက်ဆုံးတော့ချိန်ကလာမှရှင်းမှာပဲအဲ့ထဲမှာဒီကကျွန်တော်ရောက်စီတိုင်းကြိတ်တက်ဖို့ရအတွက်ဝိညာဉ်တွေကိုကြိတ်တက်ဖို့ဝိညာဉ်တွေကိုမြင်တက်ဖို့သာရကံဆန်တဲ့အကျိုးအတွက်ဒီဝိညာဉ်အင်မတမတန်မိုးကြီးတယ်စัจ java လာတစ်ခုတည်းမကတန်မိုးကြီးတယ်ဒီဝိညာဉ်ကိုကျွန်တော်မြင်တက်ဖို့ဝိညာဉ်အကျိုးအတွက်အသက်ရှင်ဖို့ဖခင်ကဒီကကျွန်တော်စကားပြောနေတယ်နောက်ဆုံးသောကာလဖြစ်တယ်နောက်ဆုံးသောကာလဖြစ်ကျွန်တော်ခဏခဏပြောပြီးအလုပ်ကတော့လုံးအောင်မှာပဲတနေ့တနေ့လဲသွားရမှာပဲလုံးနေရမှာပဲအဲ့ဒါကိုလုံးနေရင်စိတ်ပူပန်နေဖြစ်ပြောစိတ်ဒုက္ခတွေဖြစ်ပြောစိတ်ပိုင်းဆက်မှာအဲ့ဒါတွေကိုပဲနော်စဉ်းစားမှသွေးလေပတ်မှုတွေမပန်းတော့ပဲနဲ့နော်ဒီကကျွန်တော်အတ္တရမှာအချိန်မတန်ငင်အိမ်တော်ပြမဲ့နော်အတ္တတွေကိုကျွန်တော်တွေ့ရချက်တော်ကြီးကိုမမတို့ဒီအရာတွေကိုအတုံးလိုချောင်းကိုဖျားခင်မသိဘူးလားအတုံးလိုချောင်းကိုဖျားခင်သိတယ်အတုံးလိုချောင်းကိုဖျားခင်သိတယ်အဲ့တော့ဘုရားသခင်ကဒီကနေ့ကျွန်တော်ကိုဘာတုံသင်နေလဲချစ်တော်ညီကောင်တို့လိုတဲ့အရာကိုထပ်ပေးမယ်လို့ပြောတော့ကောင်းကင်မှာကြီးလိုက်ပါတဲ့။စာငဲ့တကောင်ဘုံကအငတ်မထောင်ကကျွေးမယ်တဲ့။မြေပေါ်ကြက်ခွေးမရှိတကောင်မှမကြရဘူး။တပုတ်ကြရဲမှာရှိတဲ့ဝေလာငါကြီးရဲ့1 byte ကိုဖြည့်ပေးတထွာလောက်ရှိတဲ့1 byte ကိုဘုရားကမဖြည့်ပေးနိုင်ဘူးလား။ဟုတ်ပါဘူး။ဟာတထွာလေး1 byte လေးနဲ့တခါတသက်အောင်ရိုးဘူးမှမနော်။ခါးရီကိုင်းခါးရီနာဟုတ်လား။တချို့မူရတော်တွေကျွန်တော်ကြားဘူးတာဟလားကျေးစရောပြီလို့ခါချိုးသွားတာငါပြီချိန်30လောက်ထမ်းလာတာမြို့ကကျုံးမွားနေနော်ခါချိုးသွားတာကျွန်တော်ကြားဘူးတယ်ကျေးစရောပြီသွားတာချစ်တော်ညီကောင်တို့ဒီအရာတွေအားလုံးကိုလူအဲ့ရင်လူအပ်သူဘုရားကြီးကပေးမယ်လို့ပြောထားပြီးသားအငတ်မထားဘူးလေပြောထားပြီးသားစာငက်တကောင်တော့မြေပေါ်ကြခွင့်မရှိမကြဘူးဘုရားကပြောထားပြီးသားဒီကကျွန်တော်ရောက်စတဲ့အင်တာမတမိုးကြီးတဲ့အရာကိုကျွန်တော်ကြည်တက်ဖို့ရှာတက်ဖို့မြင်တက်ဖို့အရေးကြီးတယ်ဆိုတော့တွေ့ရတယ်
ဒီမှာရှင့်ညီကိုမောင်ရအရောက်စတဲ့ကြည့်လိုက်ပါလူတယောက်ကိုကြည့်လိုက်လို့ရှိရင်အရင်ဆုံးဖာမြင်တယ်ရုပ်ခန္ဓာပိုင်းဆံကိုမြင်မယ်ရုပ်ယူပုံကောင်ကျွန်တော်မြင်မယ်အရေးကြီးတာကအဲ့ဒီအရာကြီးကို twin power total power အထဲမှာရှိတဲ့ဒီဝိညာဉ်စိတ်ကြောင်တာတစ်ခုတည်းမကတမိုးကြည့်ရဲဆိုတော့ကျွန်တော်မြင်တတ်ဖို့အရေးကြီးတယ်ကျတော့ညီကမအဲ့ဝိညာဉ်ကိုကျွန်တော်တံမိုးထားတတ်ဖို့အရေးကြီးတယ်ဒီဝိညာဉ်အင်ပမနော်တံမိုးကြည့်တယ်ဆိုတော့ဘုရားသခင်မြင်တယ်လို့ကျွန်တော်မြင်တတ်ဖို့ရအတွက်ဘုရားသခင်ဒီကေကျွန်တော်အရောက်စတန်းကိုနော်ဒီလောကကြီးထဲမှာထားတဲ့အရွယ်ချက်ကအဲ့အရွယ်ချက်ပါတယ်အဲ့ပန်းနိုင်လဲပါတယ်ဆိုတော့ဘယ်တော့မှမမေ့နဲ့ကဘာကြီးကဘုရားခင်စပြီးဖန်ဆင်းကလေးကလုံလောက်တယ်ပြည့်စံနေတယ်ကျွယ်ဝတယ်နော်ကိုလုံးကျွယ်ဝတယ်နော်ကဘာမြင့်ကြီးကကျွန်တော်အရင်တုန်းကထင်တာကတမျိုးကျွန်တော်မန်းနေကနေတက်ပြီးတော့ဖားကမြစ်ကြီးသားပဲအရင်တုန်းကကျန်းသာသွားတင်တော့ဒီဖားကနော်မြစ်ကြီးသားတကြောလုံးကမန်းနေထိတိုင်အောင်ဖားကကကြောက်စိမ့်ယူပဲအမိတူနေဟာဒီကြောက်စိမ့်ကြီးကုန်သွားရင်တော့ဒီတကြောလုံးအကုန်ဒုက္ခရောက်ပါပြီလို့ကျွန်တော်ထင်တာအနည်း20 30ရောက်လာပြီမကုန်သေးဘူးဟာအောင်းစရာဘလောက်ကောင်းလဲကြည်သားဟိုအထဲမှာလည်းဖျားမိကိုဖွက်ထားတာရှိသေးတယ်မတရားလောဘသမားတွေကိုမပေးချင်လို့ပြောမယ်ဆိုလို့ရှင်တော့အကောလုံးတိုင်းကြုံယူသွားမှဆိုလို့ရှင်းရှင်းပြောမယ်ဆိုလို့ရှင်တော့ဘုရားသခင်ဖွင့်ထားတာအများကြီးရှိသေးတယ်မကုံနိုင်ဘူးဘုရားသခင်ရဲ့ဘာနာမြေကြီးဘုရားရဲ့မေတ္တာကောင်းမြတ်ခြင်းကမကုံနိုင်ဘူးကျွန်တော်ထင်တာတော့ကုံသွားမယ်လို့ထင်တာချစ်တော်ညီကိုမောင်တော်တို့မကုံနိုင်ဘူးဆိုတာကိုတကယ်ကျွန်တော်တွေ့ရတယ်အဲ့တော့ချစ်တော်ညီကိုဘာစိုးရင်စရာအကြောင်းရှိတယ်အဒီကနေ့ကျွန်တော်ရုပ်ပိုင်းဆိုင်ရာအရာအတွက်ပဲကျွန်တော်စဉ်းစားပြီးတော့နှလုံးသွင်းပြီးတော့ဆင်ခြင်ပြီးတော့နော်စိတ်ဒုက္ခအယောက်မခံပါနဲ့အဲ့ဒီအရာအားလုံးဘုရားလက်တော်ထဲအဲ့နာမှာဘုရားသခင်ကလည်းတာဝန်ယူထားပြီးသားဖြစ်တယ်။အဲ့ဒါကိုကျွန်တော်ကသွားပြီးတော့ခေါင်းပေါ်မှာတင်ပြီးတော့ရွက်ပြီးတော့ဝင်လေးပင်သောသူဖြစ်ပြီးတော့တခေခေမြေကြီးတဲ့ကိုခြိုက်ဝင်သွား။နော်မြေကြီးတဲ့ကိုကျွန်တော်ခြိုက်ဝင်သွားတာအဲ့ဒါ။ဒီကေကျွန်တော်ရဲ့စဉ်းစားဆင်ခြင်မှုနှလုံးသွင်းမှုတွေအားလုံးကိုဒီကေကျွန်တော်ပြောင်းပြရအောင်။နော်ပြောင်းပြအောင်။ကမာကြီးပေါ်မှာဘုရားသခင်လက်တော်လှုပ်ရှားဖို့ဒီကေဆရာဆုတောင်းတယ်။ဒီကေကျွန်တော်အယောက်စတဲ့လဲယုံကြည်ခြင်းနဲ့ဆုတောင်းရအောင်။ကမာကြီးပေါ်မှာဘုရားရှင်လက်တော်လှုပ်ရှားဘုရားရှင်လက်တော်ဘယ်လောက်ထိကြီးမားတယ်အောင်းဝဲမှုကဘယ်လောက်ထိပြုတ်တယ်ကျွန်တော်တွေးကောစဉ်းစားစဉ်းကျင်မှုအားလုံးထိတ်ဆုံးထိရောက်အောင်ကျွန်တော်စိတ်နှလုံးတွေအားလုံးကိုပြောင်းလဲပြအောင်အမြင့်ဆုံးကျွန်တော်ရွေးချယ်ဒီမှာညပန်းတိုင်းကိုကျွန်တော်ထားရအောင်လောကကလူတွေကတော့တို့ဘဝအစဉ်တန်းမြင်မှာဘုရားစေပန်းအစဉ်ဟာအစဉ်တန်းကိုမြင်မှာထားကြိုးစားကြတယ်ဘဝအစဉ်တန်းတွေမြင်မှာလာကြတယ်အောင်မြင်လာကြတယ်တိုးတက်လာတယ်ပရာလူကိုက်ဆက်ကားကြီးရန်ကုန်မြို့မှာဆိုရှင်3000တောင်းမချိနန်းလို့3000 5000ထပ်ဆောက်တယ်အနောက်နိုင်ငံပစ္စည်းတွေပဲအကုန်လုံးထည့်ထားတာနော်ထပ်ဆောက်မချိနန်းလို့ဘဝစင်တော့မြင်မာလာပါတယ်ဘဝစင်တော့မြင်မာလာပါတယ်နောက်ဆုံးပြောမယ်ဆိုရှင်လင်းမြန်အောင်ရှင့်ရှိမှာတော့မပြောတတ်ဘူးပေါ့နော် high skill လည်းရှင့်ရှိမှာပြောလို့မရဘူးဟုတ်လား3000တောင်မှစောင့်နိုင်နေဆိုတော့သို့တော်လည်းချစ်တော်ညီကမတော်တို့ဘဝစင်တန်းမြင်ပြီးစိတ်ပိုင်းဆိုင်ရာစင်တန်းကအောက်တန်းကြာနေလို့ရှင်တော့အလကားပဲအဲ့ဒါရေးကြည့်တယ်နော်အဲ့လူတွေတော့ဘုံဖြားစိတ်တွေတော့ခြုံချာငါလေငါတို့ဘကိုရောက်ဘသူတသေးငတိမရင်ပြောဟုတ်လားဆိုင်စဘာရှာပါလာတယ်ဆိုင်စဘာတွေမရှိတော့ဘူးเนาะအဲ့အချိန်ရတော့မှကုံတယ်ကြီးကအမျက်ကြီးသားထုတ်ပြတ်မှရောင်းပြီးတော့မှဘာလုပ်လဲမတရားအမျက်စားတယ်မှဝယ်စားကြတော့မှရှိတော့ပိုက်ဆံတော့မှရှိတော့အဲ့အချိန်မှအမျက်ကြီးသားထုတ်ရောင်းတော့ဘယ်မှာဘလို့သွားစားမလဲဘသူတည်တည်မတည်မှရင်ပြီးတော့ဘွားအစင်တန်းတော့မြင်မာနေကြတယ်စိတ်ပန်းစရာအစင်တန်းတော့မှလည်းနေကြနေဆိုတော့ပြရမယ်တော့ချစ်တော်ညီမောင်တော်ဘူးဒီကျွန်တော်အတ္တတာဒီဒီယာလောကသားတွေနဲ့လုံးဝခြားနာမယ်လောကသားတွေတွေးခေါ်စဉ်းစားစီမှုမျိုးကျွန်တော်လုံးဝမစဉ်းစားမစဉ်းရအောင်တကယ်ဘုရားခင်ကအင်တမကြီးမြတ်တဲ့ဘုရားတကိုးကြီးတဲ့ဘုရားအမြင့်ဆုံးသောဘုရားစကြဝဠာတစ်ခုလုံးကိုဖန်ဆင်းပိုင်တဲ့အုပ်ဆိုတဲ့အမြင့်ဆုံးသောဘုရားရဲ့တာမီးတွေဖြစ်တယ်ဟာလေလုယအဲ့အမြင့်ဆုံးသောဘုရားရဲ့တကိုးကြီးတဲ့ဘုရားရဲ့တာမီးတွေဖြစ်တယ်ဆိုတော့ဒီကေကျွန်တော်အရောက်စီတိုင်းကိုယ့်ရဲ့အချိန်နဲ့ကိုယ့်ရဲ့အဆင့်အတန်းကိုကျွန်တော်နားလည်ဖို့အရေးကြီးတယ်အမြင့်ဆုံးသောတကူကြည့်တဲ့ဘုရားရဲ့တာမီးဖြစ်တယ်ဆိုတော့ဘယ်တော့မှမမေ့နဲ့။ဒီကျွန်တော်ရောက်တဲ့အတ္တတူဘုရားရှင်ဒီနေ့နှုတ်တော်အပြစ်စိတ်ပန်းဆန်အဆင့်တန်းတို့အများအားမြင့်တင်ပေးနေတယ်။စိတ်ပန်းဆန်အဆင့်တန်းတို့မြင့်မားစေရင့်ကျက်ကြီးထွားစေဝိညာဉ်ရေးရောက်လဲမြင့်မားစေရင့်ကျက်ကြီးထွားစေ။ချစ်တော်ညီကိုမမတို့လောကအရာတွေကိုစဉ်းစားပြီးတော့မှလောကအရာတွေအတွက်ပဲကျွန်တော်ရှာဖွေပြီးတော့မှဟုတ်လား။ဒီကျွန်တော်ရဲ့ဘဝအတ္တတာကြီးနော်ပို့တန်တန်နဲ့နော်ပေါ်ပေါ်နေမယ်ဆိုလို့ရှင်တော့ဘုရားခင်ရဲ့နှလုံးသားဟာဒီအကျဉ်းနဲ့တိတ်မှုရနိုင်မှာမဟုတ်ဘူးဆိုတော့ဒီကကျွန်တော်တွေ့ရတယ်။တနေ့ကျတော့တထေးတယောက်အဥ္စာပစ္စည်းတွေမြောင်များစွာမြေဩဇာကြီးအရန်ကောင်းတော့လေယာဉ်ဧကကြီးကလည်းအကျဉ်းဆိုတော့တင်းနဲ့နေဖြစ်ထုံးအောင်မြင်လာတဲ့အခါမှာသူထားစရာနေရာမရှိဘူး။အဲ့ဒါနဲ့ကျယ်ဝန်းနဲ့နော်သူ့ရဲ့
တိုက်လို့ဆောက်ကြုံင်းတဲ့ဂိုရောင်ကြီးကိုဆောက်ပြီးမှအဲ့ထဲမှာတူထားပြီးမှသူ့ကိုယ်သူဘာပြန်ပြောလဲဆိုရှင်အချင်းဝိညာဉ်တင်းဒီတဲ့ပြင်ဆင်သုံးဆောင်စရာဥစ္စာများကိုတူထားတဲ့ရှိပြီစားတောက်ခြင်းပြောမွေးခြင်းအမှုကိုပြုတော့ငါပြောမည်ဟုတထေအကျန်ရှိကာမဂုံစည်းစိမ်မှာမင်းတစ်သက်လုံးပြောမွေးတော့တဲ့မင်းအတွက်ဘာမှပူစရာမလိုအကုန်လုံးတူထားပြီးသွားပြီတဲ့နော်သူ့ရဲ့ဝိညာဉ်ကိုသူကအဲ့လိုပြန်ပြောတသက်လုံးမင်းစားကိုတောက်ပြီးအကုန်လုံးလုံလောက်ပြီးသွားပြီနော်စားတောက်ချင်းပြောမွေးချင်းအမှုကိုပြုတော့ငါပြောမည်ဟုတထေးအကြံရှိအဲ့ချိန်မှာပဲဖျားခင်ကအဲ့တထေးကိုဗာပြောဆိုအချင်းလူမိုက်မင်းကလူမိုက်ပဲတဲ့ဒီကနေ့ညပဲမင်းရဲ့ဝိညာဉ်ငါရုပ်သိမ့်မဲ့ဆိုရှင်မင်းပြင်ဆင်တူထားတဲ့ဥစ္စာပစ္စည်းကိုဘယ်သူပိုင်မလဲချစ်တော်ညီကောင်မတို့ကျွန်တော်ရှာဖွေတူထားတဲ့စုဆောင်းထားတဲ့အရာတွေဘယ်သူပိုင်မှာလဲနော်ဘယ်သူပိုင်မှာလဲဘာလုံးမှာလဲဘာအတွက်ကျွန်တော်အသက်ရှင်မှာလဲဘာအတွက်ကျွန်တော်တို့နော်ပေးဆက်မှာလဲနော်ကျွန်တော်ပြောပြီးနော်ဒီမှာဂျုံလာတော့အရန်သဘောကြတယ်ကျွန်တော်ရဲ့လောကအကောင့်နော်လူအဆကောင်းငင်ကိုအကုန်လုံးပြောင်းပစ်လိုက်တာဟုတ်လားဆိုတော့ကောင်းငင်ဘဏ္ဍာကိုကျွန်တော်ဆုဆောင်းပစ်လိုက်တာအဲ့ဒါပဲဘာကြောင့်လဲမြေကြီးပေါ်မှာတခုမှခြံထားရင်အကုန်လုံးမီးလောင်တိုက်သွင်းတဲ့ထဲကိုအကုန်လုံးပါသွားမှာဖြစ်တယ်ကြောင်းဒီကနေ့ကျွန်တော်ရဲ့အတ္တမှာနှလုံးသားစိတ်ထားသဘောထားအစကျွန်တော်ရဲ့ဥစ္စာပစ္စည်းပိုင်ဆိုင်မှုတွေကအစအကုန်လုံးအကောင့်တွေကိုဖျက်ရှင်နိုင်ကြတော့အတွက်အကုန်လုံးပြောင်းပစ်လိုက်တော့ထာဝရကလန်ဆိုင်တဲ့အကျိုးအတွက်ရှာတော့ချစ်တော်ညီကူမမတို့အဲ့ဝိညာဉ်တွေဟာအင်တမတန်မှုကြီးတယ်တိကောင်းကင်နိုင်ငံတော်မှာကျွန်တော်ကိုလက်ခံလက်တန်းတော့အဆွေရှိစေခြင်းကမမြဲသောလောကီစည်းတုံးကိုပြောင်းလဲပြီးတော့သုံးဆွဲကြလောချစ်တော်ညီကူမမတို့ဒီဖျားခင်ကကျွန်တော်ရဲ့အတ္တအသေးသေးကိုသာဝကကာလနဲ့ဆိုင်တဲ့အကျိုးအတွက်အသက်ရှင်စေခြင်းလေအဲ့တော့ဘုရားသခင်ကစောရန်တထေးကိုဗာပြောလဲဆိုရှင်အဲ့လိုပဲ तू သူ့ဝိညာဉ်ကို तू ပြန်ပြောပြောစားလိုက်တောက်လိုက်ပြောမွေးခြင်းမှုပြုလိုက်လို့အဲ့လိုအကျန်ရှင်မင်းလူမိုက်ပဲတဲ့ဒီကနေ့ညပဲမင်းရဲ့ဝိညာဉ်ကိုရုပ်သိမ့်မယ်ဆိုလို့ရှင်မင်းပြင်ဆင်တူထားတဲ့ဥစ္စာပစ္စည်းကိုဘယ်သူပိုင်မလဲချစ်တော်ညီမဒါကြောင့်မို့ကျွန်တော်ဝိညာဉ်အချိန်မင်းကျွန်တော်ဒီလောကကြီးကထွက်ခွာသွားနေတယ်အဲ့တော့ကြိုတင်ပြင်ဆင်မှုအနေနဲ့ဒီလောကတဲ့ကနေကျွန်တော်ဝိညာဉ်ထွက်ခွာသွားလို့ရှင်ကျွန်တော်ပိုင်ဆိုင်တဲ့ဥစ္စာပစ္စည်းတွေဘယ်သူပိုင်မလဲ။ကောင်းငင်အတွက်ကျွန်တော်ပြောင်းလဲပြီးမသုံးဆွဲထားဘူးဆိုလို့ရှင်တော့ကျွန်တော်ညီကောင်မလို့မဆိုင်မဲ့သူတို့ကခံစားသွားနိုင်မယ်ဆိုတော့ကိုနားလည်စေချင်တယ်။အဲ့တော့ဖျားသခင်ကတမန်ကျမ်းတော်မှာဘာထပ်ပြောလဲ။ထို့အတူကို့ဖို့ဗန္နာများကိုစီးပူး၍ဖျားသခင်ရှေ့တော်၌ဆင်းရဲသောသူမိဒီကထိုတထေးနှင့်တူသည်ဟုမိန့်တော်မူ၏။ကို့တော်ပဲဗန္နာတွေမြောက်များစွာဥစ္စာတွေယောယုံမန်ကြိုးစားတော့စီပူပြမနော်ဖျားငင်ရှိမှကြတော့ဆင်းရဲနေတယ်ဘာဆင်းရဲနေတာလဲဝိညာဉ်ရဆင်းရဲနေတာချစ်တော်ကြီးကဝိညာဉ်ရမှဆင်းရဲနေဝိညာဉ်ရမှဘာမှမရှိဘူးဆိုရှင်နောက်တနည်းအားဖြင့်ပြောမယ်လောကသားတွေကတော့ဥစ္စာပစ္စည်းမြောက်များစွာဘာနဲ့ကိုစုဆောင်းလို့ရှာဖွေတော်မူပြမသူရဲ့ဝိညာဉ်တတိကြလို့ရှင်သခင်ယေရှုရဲ့မေတ္တာကိုမခံစားလို့ရှင်သခင်ယေရှုကားရီမှာအပြစ်ကိုကျွေးကိုပေးဆက်တယ်အသွေးသွုံနဲ့အသွေးရုံနဲ့အပြစ်ရှိတဲ့အလုံးဆေးကြောဖြေလို့ပြတယ်။သူ့ရဲ့အပြစ်တွေအားလုံးကိုကားရီမှာရတာခြေပေးလိုက်တယ်။အပြစ်ငရဲကနေရွေးနှုတ်ကဲတင်တယ်။အဲ့ဒါကိုမယုံကြည်တော့ငရဲကနေကဲတဲ့အရှင်ဖရာကိုမယုံကြည်တော့ငရဲကိုသွားမှာဖြစ်တယ်။သူ့ရဲ့ဝိညာဉ်ကငရဲမှာထာရအော်ဟစ်နေရမှာဖြစ်တယ်။ကတ်နဲ့လောင်တဲ့မိငရဲအိုင်ထဲမှာသူအော်ဟစ်နေမှာ။ဒါထို့တူကို့ဖို့ဗန္ဓာများကိုစီပူ၍ဖရာကင်ရှေ့ရုံ၌ဆင်းရဲသောသူမိဒီကထိုတထေးနဲ့တူတူမိန်တော်မေ။ကျတော်ညီမတို့ဒီနေ့ဖယားရှင်ရဲ့မေတ္တာအင်ပရမကြီးမားပါတယ်။ငါကျွန်တော်ဘာနဲ့မှရွေးဝယ်လို့မရတဲ့ဒီဝိညာဉ်ကိုဖယားရှင်ကအသွေးအသက်ပေးပြီးတော့ရွေးဝယ်လိုက်တယ်။ခရစ်တော်ကိုကားရီမှာအသေးခံစေတဲ့လူစားတွေကိုခံယူပြီးတော့မှအပြစ်ကြောင့်ပေးဆက်ပွင့်တဲ့ဖယားသခင်ဆယ်လွတ်လိုက်တယ်။ဖယားသခင်မေတ္တာအင်ပရမကြီးမားတယ်။ဘသူကျွန်တော်အတွက်အဲ့လိုသေဖို့ရအတွက်ဘသူကျွန်တော်ကိုအဖိုးခပေးပြီးတော့အသွေးအသက်ပေးပြီးတော့သင်ပေးမဲ့သူဘသူရှိတယ်လဲ။မရှိဘူးချစ်တော်ညီမပုံမြင်နေပဲရှိတယ်။ကြပြားတွေပဲရှိတယ်။ဘသူမှကျွန်တော်တို့အသွေးသက်ပေးပြီးမှရွေးမယ်လို့မရှိဘူး။ဟုတ်လား။နော်။ချစ်သူကြီးစားတွေတောင်းတောင်းဂတိထားရတဲ့တက်တဲ့တွေထူကြတယ်နော်။တကယ်တကယ်ထိတ်တိုက်မှုတွေထူးတွေရင်ဆိုင်ရတဲ့ခါမှာတော့ထွက်ပြေးတာပဲနော်။ထွက်ပြေးတာပဲ။ဂတိမတည်တော့ဘူးဆိုတာတွေ့ရတယ်။လေဖျားသခင်ကကြီးမြတ်တဲ့ဖျားကကြီးမားတဲ့နော်မေတ္တာနဲ့ကျွန်တော်ကိုချစ်ပြမသူ့ရဲ့သားတော်ယေရှုခရစ်တော်ဖျားအသွေးအသက်ပေးကိုကျွန်တော်ငရေကနေရွေးဝယ်လိုက်ထိုသားတော်ကြီးအသွေးတော်အားဖြင့်အပြစ်လွတ်တော်မူခြင်းတည်းဟုသောရွေးနှုတ်ခြင်းကျေးဇူးကိုငါတို့သည်ခံရကြ၏ရှင်တော်ညီကောင်တို့တနေ့ဘုရားသခင်ကဘာမြင့်ကြီးကိုဖျက်ဆီးมาဖြစ်တယ်မိလောက်တိုင်းတဲ့ထဲကိုပါသွားมาဖြစ်တယ်
အဲ့တော့ဒီမိနောက်တိုင်းတဲ့အထဲကိုပါသွားမယ်နော်ဒီအချိန်နေဆိုးတဲ့ကနေပြီးဝိညာဉ်တွေမောင်းများစွာကယ်တင်ရဖို့နော်တမလုံးနောင်ရင်းနဲ့ပတ်သက်စိတ်ချတဲ့အာမခံရရှိဖို့အတွက်ဘုရားခင်ကဒီကနေ့ကျွန်တော်အရောက်စတိုင်းကိုရွေးကောက်ထားတာဖြစ်တယ်အလင်းအဖြစ်ရွေးကောက်ထားတယ်ဖြစ်တယ်ဆိုတော့ဘယ်တော့မှမမေ့ပါနဲ့အဲ့တော့ဒီကနေ့ဘုရားခင်ကတမန်ကျမ်းစာမှာပြန်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုရှင်နော်တောရုံမြို့နဲ့ဂေါမောရာမြို့မှန်ဆတော့ဂျမ်းရတလျှောက်လို့ကိုကြည့်ရွှေ့မိဖို့၌အခိုးကဲ့သို့တပီလုံးအခိုးတက်တီကိုမြင်လေ၏ဂျမ်းတလျှောက်လို့အကုန်လုံးမီးမိုးရွာချမီးတောင်သွားလို့မှာမီးဝအခိုးငွေလေးတွေပဲအကုန်လုံးကပြာဖြစ်သွားပြီအငွေလေးတွေဖြစ်သွားပြီချစ်တော်ညီကိုမမလို့ဒီနေ့ကျွန်တော်ရဲ့အတ္တတာမှာလဲဖျားခင်ကဒီအငွေလေးတွေပြစ်သွားလို့မှပျက်စီးခြင်းကိုရောက်တော့မယ်ဒီဝိညာဉ်ရဲ့အကျိုးအတွက်ဘုရားသခင်ကအသက်ရှင်မွေးအတွက်အစေခံမွေးအတွက်အသုံးတော်ခံမွေးအတွက်ဆက်ကနံမွေးအတွက်ဘုရားသခင်ဒီကင်းကျွန်တော်ကိုရွေးကောက်ထားတာဖြစ်တယ်။ဒိုင်သမကချစ်တော်ညီကိုမမလို့လောကကြီးထဲမှာလည်းပဲအဲ့လိုအလင်းဖြစ်အသက်ရှင်ပြီးတော့မှသူ့ဘုန်းတော်နာမတော်ဖွင့်လို့ငါဒီကင်းဘုရားသခင်ကျွန်တော်ကိုချီးမြှောက်နေနှုတ်ဘတော်အဖြစ်ကျွန်တော်ကိုချီးမြှောက်နေဝိညာဉ်ရမှာမဆင်းရဲအောင်ဘုရားသခင်ကျွန်တော်ကိုနှုတ်ဘတော်အဖြစ်မြင့်တင်ပေးနေတယ်စိတ်ပိုင်းဆံဝိညာဉ်ပိုင်းဆံအားလုံးမြင့်တင်ပေးပြီးတော့မှဒီခန္ဓာပိုင်းဆံဇာတိနဲ့ပတ်သက်တဲ့အရာရုပ်လောကနဲ့ဆိုင်တဲ့အရာတွေအားလုံးလွှမ်းမိုးပြီးတော့ဖြတ်တန်းကျော်လွှမ်းပြီးတော့အောင်မြင်သောသူတွေပြစ်ပြောဖခင်ရဲ့ဘုန်းတော်နိုင်ငံတော်အတွက်အသက်ရှင်ဖို့အတွက်ဖခင်ကဒီကကျွန်တော်ဝိညာဉ်ပိုင်းဆံကိုမြင့်တင်ပေးနေတယ်ချစ်တော်ညီကောင်တို့ဒီကကျွန်တော်ရဲ့ဝိညာဉ်ကိုတန်မိုးထားရအောင်ကျွန်တော်ဝိညာဉ်ပိုင်းဆံကိုမြင့်မားလာအောင်ဖခင်တန်မိုးထားသူကျွန်တော်တန်မိုးထားအောင်ဘေးရိမြို့သားတို့ဒီတတ်တာလို့နေမြို့သားတို့တဲ့သူမြတ်တပြည့်အလုံးကြီးသောစိတ်နှစ်ဘက်တော်ကိုမှန်တိမှန်တိကိုစိတ်စိတ်ကြည့်ရှုတယ်။ဘုရားရှင်အထူးသဖြင့်ကြီးမွန်တဲ့베리မြို့သားတွေဘုရားရဲ့နှုတ်ဘက်တော်ကိုကျွန်တော်ထံမိုးထားတော့နှုတ်ဘက်တော်တိုင်းဒီအသက်ရှင်လို့မှဒီကျွန်တော်ဝိညာဉ်ပိုင်းဆရာဘုရားရှင်မြင့်တင်ပေးနေတာကိုကျွန်တော်ခံယူအောင်ဝန်ခံရအောင်ချစ်တော်ညီကိုမတို့အဲ့လိုဝန်ခံရင်အဲ့လိုနှုတ်ဘက်တော်ကျွန်တော်အချိန်ပေးလို့ရှင်အဲ့နှုတ်ဘက်တော်ကိုကျွန်တော်တံမိုးထားလို့ရှင်ဘာဖြစ်လာမလဲဘာဖြစ်လာမလဲဘုရားသားမီးတွေဘလို့ဖြစ်လာမလဲလောကကြီးမှာဘလို့မြင်တွေ့ရမလဲဘလို့မြင်တွေ့ရမလဲယောမရဲ့အတ္တတာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာတွေ့ရတယ်ယောမရဲ့အတ္တတာမှာနော်ခန္ဓာဘိုင်းဆံရောစိတ်ဘိုင်းဆံဝิญဉဉ်ဘိုင်းဆံရောဒါကြောင့်ကဒီခန္ဓာစိတ်ဝิญဉဉ်အပိုင်း၃ဘိုင်းဆံနဲ့ပတ်သက်တဲ့လူအချက်တွေဖြစ်တဲ့ရုပ်ဘိုင်းဆံအရာတွေအားလုံးဖြတ်ပြန်ပေးထားတယ်မြောက်များစွာပေးထားတယ်အဲ့မြောက်များစွာပေးထားရုပ်ဘိုင်းဆံအရာတွေအားလုံးတတိကျတော့ဘုရားသခင်ကအခွင့်ပြုလိုက်တဲ့အတွက်ကြောင့်အခွင့်ပေးလိုက်တဲ့ကြောင့်အခွင့်တော်ရမှာစာလင်ကလာပြီးတော့စုံစမ်းသွေးဆောင်ပြီးမှအခွင့်အရေးကိုယူသွားပြီးတော့တိုက်ခိုက်ပစ်လိုက်တယ်အကုန်လုံးဖျက်ဆီးပစ်လိုက်တယ်အကုန်လုံးသေသွားတယ်အကုန်လုံးဆုံးရှုံးသွားတယ်ပြိဿန်တွေအကုန်လုံးဆုံးရှုံးသွားတယ်နော်တူနာပြိဿန်တွေမရှိတော့ဘူးနောက်ပြီးမှကြုံရောက်ကြာကြုံမိသွားတယ်သေသွားသားမိတယ်နောက်ဆုံးသေသွားတယ်ယောဘရဲ့အသက်တာအပိုင်းသုံးပိုင်းဖြစ်တဲ့ခန္ဓာစိတ်ဝိညာဉ်ဘယ်အပိုင်းလာတော့ထိခိုက်မှုရှိမလဲဘယ်ပိုင်းကိုလာပြီးတိုက်ခိုက်နေတာလဲသူရဲ့တလောက်ကျွန်တော်ရင်းလောကကြီးမှာကျွန်တော်ဘယ်လိုမြင်တွေ့ရတဲ့ရုပ်ပိုင်းဆရာနောက်ဆုံးအသွေးသားဖြစ်တဲ့တားသမီးကြီးမှာဆုံးရှုံးသွားတယ်သူ့စိတ်နဲ့စိတ်ထားသဘောထားဘယ်လိုရှိမလဲအဲ့အရာတွေအားလုံးဆုံးရှုံးသွားတယ်ကိုလုံးပြက်စီးသွားတယ်ကိုလုံးဆုံးရှုံးကုန်ပြီယောဘရဲ့နှလုံးသားကငါတို့ကဘုရားသခင်စီကနေလာတော့ဘာမှမပါတော့ဘူးဘုရားသခင်စီကဘာမှမပါပဲငါတို့ပြန်သွားလို့မယ်နော်ဘာမှမပါဘဲငါတို့ပြန်သွားမှာအဲ့တော့ဆုံးရှုံးသွားပြီးတော့မှနောက်ဆုံးယောဘရဲ့တဏ္ဍာမှာရုပ်ပိုင်းဆိုင်ရာယာယီတာမကောက်ခန္ဓာပိုင်းဆိုင်မှာအနာစိမ့်တွေတုံးတုံးပေါက်လာပြီးတော့မှနောက်ဆုံးပြာပုံပေါ်ထိုင်တဲ့အစ်တီအင်တမနူးရွားတဲ့ပြာပုံပေါ်ထိုင်တဲ့အစ်တီယောဘရဲ့တဏ္ဍာမှာအင်တမအခါရခက်တယ်ဆိုးရွားတဲ့အခြေကိုသူရင်ဆိုင်ရခန္ဓာပိုင်းဆိုင်ကိုထိခိုက်တာလေခန္ဓာပိုင်းဆိုင်ကိုထိခိုက်လာတယ်ဘေးနာမှာရှိတဲ့အမျိုးသမီးကတော့မင်းဖျောက်မင်းစွန့်ပြီးတော့တေးလိုက်ပါလားဟာယောဘဘလူခံစားမယ်ယောဘရဲ့စိတ်ညစိတ်ထားသဘောထားဘလူအထစ်သူခံစားခဲ့မယ်စဉ်းစားကြည့်လိုက်ဒါပေမဲ့ယောဘဘာပြန်ပြောလဲမင်းကမင်းမမိုက်ပြောတတ်တဲ့ကဲသူပြောတယ်ငါတို့ဖျားပြင်းလက်တော်ကဒုက္ခချမ်းသာကိုခံစားသူပဲဒုက္ခဆင်းရဲကိုငါတို့မခံရဘူးလားတဲ့အီအမှုများနဲ့တွေ့ကြုံတယ်ယောဘသည်နှုတ်ဖြစ်မြမမာရင်ဖျားသခင်အပြစ်မတင်မဲနေတယ်ဖျားသခင်ကိုတော့မင်္ဂလာရှိတယ်ဒီလိုဖျားသခင်ကိုချီးမွမ်းနေတယ်သူရဲ့ဝိညာဉ်ကမြင့်မားနေဆိုတော့တွေ့ရအမြင့်ဆုံးအခြေအနေကိုရောက်နေဆိုတာတွေ့ရတယ်ချစ်တော်ညီကိုမတော်တို့လောကဒဏ်တရားကြီးကတနေ့အကုန်လုံးပျောက်ကွယ်ပျက်စီးသွားမယ့်အရာတွေဖြစ်တယ်ဆုံးရှုံးသွားမှာဖြစ်တယ်သို့တော်လည်းဒီကနေ့ကျွန်တော်ရဲ့ဝိညာဉ်ရရအရာဟာအများကြီးမြင့်မားနေဖို့အပြားကအလိုရှိတယ်
ကျွန်တော်စိတ်ပိုင်းဆရာလေးနောက်ဆုံးဖိခိုက်လာတယ်နော်စိတ်ပိုင်းဆရာနဲ့ပတ်သက်ပြီးမှကြေကွဲတာတွေဝန်းနေတာတွေဟုတ်လားစိတ်ပိုင်းဆရာစိတ်ဓာတ်ကျတာတွေနောက်ဆုံးစိတ်ပိုင်းဆရာနဲ့ပတ်သက်လို့ Psychiatric Hospital ရောက်သွားတာတွေလည်းအများကြီးရှိနောက်ဆုံးစိတ်ပိုင်းဆရာနေပြီးမှစိတ်ကြေကွဲပြီးမှခန္ဓာပိုင်းဆရာကိုဆက်သွားပြီးမှခန္ဓာဝါကြွေကျသွားတာခန္ဓာဝါကိုယ့်ကိုယ်အဆုံးစီရင်လိုက်တာစိတ်ကအနိုင်ဆုံးအဆင့်ကိုရောက်သွားတာဘာကြောင့်လဲจิตတော်ညီကုန်းတို့နှုတ်ပတ်တော်ထဲမှာအတ္တမရှင်လို့ဖြစ်တယ်။နှုတ်ပတ်တော်ကိုနှလုံးမသွင်းလို့ဖြစ်တယ်။နှုတ်ပတ်တော်ထဲမှာမွေ့တော်ခြင်းမရှိလို့ဖြစ်တယ်။လောကအရာတွေမှာမွေ့တော်လောကအရာကိုစဉ်းစားလောကအရာကိုစဉ်းရင်နှလုံးသွင်းလောကအရာကသူ့ရဲ့အတ္တတစ်ခုလုံးကိုစိတ်ပဲဆောက်ကိုပြုတ်ပြုတ်ကျွေကျုံပြုံးတော့ခြပြလိုက်တာဆုံးရှုံးလုတ်ပြလိုက်တာဘောရမှာပြတ်သွားတာအများကြီးရှိတယ်။ကြေကွဲသွားတဲ့သူအများကြီးရှိတယ်။တချို့ကိုယ့်ကိုယ်ကိုအဆုံးစီရင်ကျွန်တော်ဒီနေ့တခုရောက်တော့ပြောပြတဲ့အခါမှာနော်ချစ်သူကြီးသားဆွန့်ပြလိုက်လို့ဆန်ဖရန်စစ္စကိုတရားကြီးဘုရားနဲ့ကိုယ့်ကိုယ်ခုံချတော့အသေးခံလို့မှအဆုံးစီရင်လိုက်တယ်။ကျွန်တော်ဆရာတယောက်ကဟာဟုတ်တယ်ဆရာတဲ့။ तू ကပြောပြ तू ကအတွေ့အကြုံရှိနော် तू ကအဲ့နားနေဖြတ်သွားတာနော်ဆန်ဖရန်စစ္စကိုတရားနေဖြတ်သွားတော့သူတယောက်ခုံချသွားဆိုတည်င်းချလိုက်ရကျွန်တော်ကတော့စာဖတ်ပြောပဲကြား तू ကတော့တကယ်နော်ဖြတ်သွားရင်ဒီမှာတွေ့ကြုံရတယ်အတွေ့အကြုံတကယ်ရှိတယ်စိတ်ပိုင်းဆရာထိခိုက်ကြွေကွဲလို့လုံးလုံးကြီးကြရှုံသွားဘူးမှဘဝပြတ်သွားတာခန္ဓာကိုယ်ပါအဆုံးစီရင်လိုက်တာတင်းကြတော့ကျွန်တော်တငယ်ချင်းတယောက်လူမျိုးကြီးပဲအသက်30ကျော်ပေါ့ကျွန်တော်တင်တန်းနေပေးတယ်ကျွန်တော်နောက်ဆုံးတင်တန်းပြီးတော့အင်္ဂလိပ်စာတင်လာတင်ပေးတယ်အင်္ဂလိပ်စာလာတင်ပေးနေတော့အင်္ဂလိပ်စာလည်းအရန်ကျွမ်းကျင်တော့အဲ့တော့တင်ကြားနေတဲ့တပည့်တွေကတပည့်မလေးတယောက်သူကချစ်ပြီးတော့သူ propose လုပ်တယ်ပဲထိလိုက်သွားလဲဆိုဟိုးပျော်ပွဲထိလိုက်သွားလိုက်သွားတော့ तू အဲ့လိုညနေဒီလိုညနေမှာပေါ့6နိုင်တဲ့အချိန်လောက်မှာ तू propose လုပ်တယ် propose လုပ်တော့ချစ်တယ်တဲ့ yes तू အဖြေပေးတယ်ပြန်သွားတော့ညအိတော့နောက်နေ့မနေ့ကျတော့ပြန်ရောက်လာ9နိုင်မှာနေ့9နိုင်ရောက်လာပြီးမှအဲ့ချိန်ကျတော့မလုပ်လဲဆိုချင် no တဲ့မချစ်တော့ဘူးတဲ့အဲ့နဲ့လူပြိုကြီးဆိုတော့အရန်စိတ်ထိခိုက်သွားကြေကွဲသွားစိတ်ထိခိုက်သွား तू ကြေကွဲသွားတနေ့ကျွန်တော်တောင်ကြီးရောက်နေတော့ तू အမန်လေးမှာနော်တငယ်ချင်းဆရာမတယောက်နဲ့သူရောက်နေတော့ဖုန်းဆက်တော့တငယ်ချင်းဆရာမပြောတယ်ဦးစိန်နဲ့တငယ်ချင်းလည်းရောက်နေတယ်စကားပြောအေးပြောမယ်အတူလားစဦးစိန်ခင်ဗျာကျတော့တရင်ကြားပြီးသားတဲ့ကျွန်တော်ကကြားတော့ကြားပြီးမကြားလို့ကျွန်တော်အေးမကြားလို့ပြပြောပြပါအောင်အဲ့တူကဒီလိုလိုပြောပြတယ်ကျွန်တော်ဗျာတဲ့ညနေမှာချစ်တယ်လို့ပြောတော့မနေ့ကျတော့မုန်းတယ်နော်မချစ်ဘူးလို့ပြောတော့ကျွန်တော်တော်တော်စိတ်ထိခိုက်သွားတယ်ဗျာတဲ့အဲ့ဒါကျွန်တော်ဖျားသခင်ကစကားပြောထားတဲ့အရာလေးရှိတော့သူ့ကိုကျွန်တော်ပြပြတယ်ညီကိုလို့အီရတ်နိုင်ငံကနေပြောဣသရေလနိုင်ငံကိုစကတ်တုံးကြီးနဲ့ပစ်တယ်လို့ဣသရေလရဲ့မြေပေါ်ကိုတလုံးလုံးကျသွားတယ်အိမ်တွေရောလူတွေရောမထိဘူးလို့ပောက်ကွဲသွားတယ်ဒါပေမဲ့နောက်တစ်ခေါက်ကျတော့ဣသရေလနိုင်ငံသူ့ရဲ့မြေပေါ်ကိုမကျအောင်သူကဘာလုပ်လဲဆိုရင်ပက်ထရီယာဆိုတဲ့ဒုံးကင်းလုံးနဲ့ပြန်ပြော့အဲ့ဒီစကတ်တုံးကြီးလေးထဲမှာပဲပောက်ကွဲပြစ်စီပစ်လိုက်တယ်လို့အဲ့တော့ခမရဲ့နှလုံးသားမြေတွေကိုအကြမခံနဲ့အထိခိုက်မခံနဲ့အပေါက်ကွဲမခံနဲ့လေထဲမှာပဲပောက်ကွဲပြစ်စီပစ်လိုက်ကျွန်တော်ကပြောလိုက်လေထဲမှာပဲပောက်ကွဲပြစ်စီပစ်လိုက်သူကလည်းစကားတက်တယ်လေနော်တိုင်းမင်းစင်ပါညာကိုတင်းနာဖတ်ထားဆိုတော့ဒါတော့ဒါပေါ့ဗျာတဲ့ဒါပေမဲ့ကျွန်တော်နှလုံးသားမှာပောက်ကွဲသွားတဲ့အစနာကြီးဂျန်ခဲ့တယ်ပောက်ကွဲသွားတဲ့အစနာကြီးဂျန်ခဲ့တယ်တဲ့အဲ့ဆိုလို့ရှိရင်လေခင်ဗျာဆောင်းဝန်ခေါ်လို့ပြီးတော့မှ operation လုပ်တော့ဒစချင်းကြီးဆွဲနှုတ်ပြလိုက်လို့ဇာကနာနဲ့ဒစချင်းကြီးဆွဲနှုတ်ပြလိုက်လို့ကျွန်တော်ကပြောပြလိုက်ဟုတ်တယ်ပောက်ကွဲသွားတဲ့အစနာကြီးကဇာကနာနဲ့ operation လုပ်တော့ခွဲစိတ်ကူတာလို့မှမဆွဲနှုတ်လို့ရှိရင်အဲ့ဓာတွေကလိုက်စားသွားမှာရမ်းစားတွေကလိုက်စားသွားပေါ့အသက်ပါခန္ဓာအသက်ပါကြွေကျသွားမှာအဲအကြောင်းကျွန်တော်ကဒဇချင်းကြီးဆွဲနှုတ်ပြလိုက်လို့ကျွန်တော်ပြောတာချစ်တော်ညီကမတော်ဒီကနေ့အဲ့လိုနဲ့ပဲစိတ်ပိုင်းဆရာထိခိုက်ပြီးတော့နှလုံးကြေကွဲသွားပြီးတော့ခန္ဓာပိုင်းဆရာမှာတချို့အဆုံးစီရင်သွားတဲ့သူတွေအများကြီးရှိတယ်ဆိုတော့တွေ့ရတယ်ကြောင့်ကျွန်တော်ရဲ့စိတ်ပိုင်းဆရာကိုဘုရားသခင်ကရင့်ကျက်ကြီးထွားလောက်အောင်နှုတ်ကတော်အဖြစ်ဒီကနေ့ကျွန်တော်တို့မြင့်တင်ပေးနေအောင်နှုတ်ကတော်ကိုကျွန်တော်အမြဲတမ်းခံနှလုံးသွင်းဖို့ရည်ရှိတယ်လိုက်ဆိုအောင်ထာဝရဖျားဤတရားတော်၌မွေ့လျော်၍တရားတော်ကိုနိညာမပြတ်ဆင်ញင်အောင်မိတော်သူသည်မင်္ဂလာရှိ၏ဟာလေလုယာချစ်တော်ညီကောင်ကျွန်တော်မင်္ဂလာရှိတဲ့အသက်တာကိုဘုရားကကျွန်တော်ကိုပြင်ဆင်ထားပေးပြီးသားဖြစ်တယ်။နောက်သူ့ရဲ့တရားတော်မှာမွေ့လျော်နိညာပြတ်ဆင်ញင်လုံးသွင်းမှာတဲ့
သူများပြောတဲ့အကြောင်းအရာတွေသူများကဲ့ရဲ့ပြတဲ့လောင်းလောင်းရှုံချတဲ့စကားတွေသူများကကျွန်တော်တို့အပြစ်စီရင်တဲ့စကားတွေသူများကကျွန်တော်တို့မိုးချိုးမြစ်ချိုးနဲ့ပြောတဲ့စကားတွေကိုနှလုံးသွင်းပြီးဒီမှာပုံကြီးချဲ့ပြီးမှစိတ်ပင်းစရာထိခိုက်ခံလို့အကြေကွဲခံလို့ခန္ဓာပိုင်းဆိုင်ကူးဆက်သွားလို့အသက်မှာဆုံးရှုံးဖို့မဟုတ်ဘူး ये प्यार किया मसों शों से जो नगोड़ो पीठा भी था दी नगोड़ो टामोगो टाइम पर मां मसों शों मु आमिर नौ तुरी पिमे मिंगलाशी नौ तुरी पिमे ये लोग पिमो प्यार से पीठा अलगा पीठा ना मबू चेतो नहीं को मामरो अलगा मा पीठा मबू जो रस्से पहनते हैं उम्मीद दिन पीना ये चेची जोंसी रा लागे बेया नाम है बेया गंगरू नीमो जो नौ शे पेसी में जासों लोम ले ये जी ये साइम लो ไอ้ยายอารมณ์ของเราจรเราไปเลยก็ฉิตอญีกูมามาเราดิเนี่ยเตย่าเราโหนิดแต่ตัวตุรไนจี้สวาตอญีโหเชิงสิบาไอ้ตูรุสิทธิ์เป็ดเสียจองไม่สิบายอพ่าเยตะตะมาเตย่าเรามาหนิดแต่ตุตาหมิเตตะนิดคะอเมนะพยาธิโหพยาขอโหพยาธิโหเมตวามาซูโหลจี้โหชิมวานโหพยาธิโหชิมวานโหเปียนขอยอบะตุ้ยเยวินญ์ไบเซียนบลาวที่พยาโหมาอายุปิโหซวยลานนี่เลยซินซาจี ตามีเปียกูเมมาซุลุอกุพยาโหเมอีลาบวยด้วยอเมริกันไนงาอิมรามาลวยเดอเมริกันงาติงเกจรพยาโหมะเมบพยาเยตมาเตียไลฟ์สไตล์ไนอัตชิมุจรตามีโหมะตนตินโลชิรอเมริกันตู้ไลฟ์สไตล์ไนโกตนตินโนมาตนตินโนมาเนาะเออตู้เยไลฟ์สไตล์ไนลิฟวิ่งทูเกเธอร์มาซาฮะล่ะเซมซะเมโรสมาซาฮะล่ะเมนสิทธิ์ใจเมนลุกขวยเยเมนอขวยเยปิดาบีดาน้าวซอเมนออเซลเมนไยลุฮะล่ะ နိုင်ငံဝန်ခေါ်လိုက်ငါတို့လာမယ်အဲ့လောက်ထိတင်ထားပြီးတာသူရဲ့ไลฟ์สไตล์တိုင်းအသက်ရှင်မှုအတွက်တင်ထားတာဒီတမန်တရားရဲ့ไลฟ์สไตล์တိုင်းအသက်ရှင်မှုတကယ်ကျွန်တော်မတုံတင်လို့ရှိရင်ဒီအဲ့ဒီမြားလေးတွေကတင်းကျွန်တော်ရင်ဘတ်ကိုပြန်လို့ဆူလာလိမ့်မယ်အဲ့တော့အဲ့ဒီမြားလေးတွေကိုကျွန်တော်ရဲ့လက်ထဲမှာဖျားသိမ်းထည့်ထားပြတာစစ်သူရဲ့အနေနဲ့ဒီမြားတောင်ကိုတဲ့တဲ့မမဖျားခင်
စ်သူရဲ့အရာမှာခံထားတာနောက်ဘတော်သမာတရားနဲ့ညီတွန်းတင်းပြီးတော့တဲ့တဲ့မမတို့ကိုတွန်းတင်ပို့ပြအတွက်ဘုရားသခင်ဒီကိကျွန်တော်တို့ခန့်အပ်ထားတာဒီကိကျွန်တော်တို့ကိုယ်တိုင်ဘုရားရဲ့နှုတ်တော်ကိုတန်မိုးထားမှုအရေးကြီးတယ်ဘုရားရဲ့နှုတ်တော်ကိုတန်မိုးမထားတဲ့သူတွေပျက်စီးသွားတာအများကြီးပဲစစ်တော်ကြီးကမောတို့เนาะအသေးမွားလေးပဲဆိုပြီးဘုရားရဲ့စကားကိုတန်မိုးမထားတဲ့အတွက်ကြောင့်ဟလာမထီမဲ့မြင်ပြုသောသူတွေအစည်းအဝေးနိုင်မထိုင်ဘုရားကိုမကြောက်တဲ့မိတ္တဟောင်းမှာတင်းအောင်ဆရာတယောက်သွားထိုင်တယ်ကြက်တိုက်ဝိုင်းမှာသူကိုယ်တိုင်ကြက်ဝင်တိုက်တယ်ဟာရဲရနာတဲ့ခါမှာဖမ်းသွားတော့တင်းအောင်ဆရာပါအချုပ်ထဲရောက်သွားတယ်အဲ့တော့ဘုရားကိုမကြောက်တဲ့မိတ္တဟောင်းမှာသွားထိုင်လိုက်တဲ့အတွက်ကြောင့်ဖြစ်တယ်ချစ်တော်ညီကိုမမတို့ဒီနေ့တမန်တော်ကိုဒီနေ့ကျွန်တော်တို့တွင်တင်ပို့ရတဲ့အင်တမအရေးကြီးတယ်ဆိုတာပြရတယ်ယောဘရဲ့အသက်တာမှာနော်အခြေအနေအမျိုးမျိုးကိုသူရင်ဆိုင်ရပေမဲ့လို့သူ့ရဲ့တရားသူ့ရဲ့နှလုံးသားစိတ်ထားသဘောထားဟာသူ့ရဲ့ပိုးစခြင်းအနေထားနှလုံးသားဟာဘယ်တော့မှမပြောင်းသွားဘူးဆိုတာကိုဒီကကျွန်တော်တို့တွေ့ရတယ်။ပြတ်သားဆိုပြရင်းရင်ဆိုပြသူကအခြေအနေအားလုံးသူကရင်ဆိုင်နိုင်စွမ်းရှိတယ်။ဘုရားကသူ့ခွန်အားစွမ်းတကူပေးထားတယ်။နှုတ်တော်ကပြသူ့ကိုပေးထားတယ်။အရာရာကိုသူရင်ဆိုင်နိုင်စွမ်းရှိတယ်ဆိုတာကိုတွေ့ရတယ်။အခြေအနေအမျိုးမျိုးကိုသူရင်ဆိုင်ကျော်လွှမ်းနိုင်စွမ်းရှိတယ်ဆိုတာကိုဒီကကျွန်တော်တို့တွေ့ရတယ်။အရာခတ်သိအားလုံးဟာလောကအရာတွေရုပ်ပိုင်းဆိုင်ရာအရာတွေအားလုံးဟာအနတ္တဖြစ်တယ်ဆိုတော့သူကခိုင်ပြီးသားဖြစ်တယ်။ဒါတော့သူကဘုရားကိုချီးမွမ်းနိုင်တာ။နော်အနတ္တအရာတွေဖြစ်တယ်ဆိုတော့သူခိုင်နိုင်တယ်ဆိုတော့ကျွန်တော်တွေ့ရချစ်တော်ညီကောင်တို့လောကအရာတွေအားလုံးကနင်းမြညာပြောက်တဲ့အရာတွေပဲအနတ္တအရာတွေပဲဖြစ်တယ်။သင်္ခါရအရာတွေပဲဖြစ်တယ်ဆိုတော့ကျွန်တော်နှလုံးသွင်းထားလို့ရှိရင်ကျွန်တော်စိတ်ပိုင်းဆိုင်ရာမမလာထိခိုက်စရာအကြောင်းမရှိတော့ဘူး။ကျွန်တော်စိတ်နေစိတ်သားသဘောထား position လည်းဘုရားရဲ့နှုတ်ကိုယ်တော်နဲ့ဘုရားပေါ်မှာဆွဲလန်းနေလို့ရှိရင်ဒီအရာတွေကကျွန်တော်လာတော့ထိခိုက်စရာအကြောင်းမရှိတော့ဘူး။စိတ်ပိုင်းဆိုင်ရာမထိခိုက်စိတ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာထိခိုက်ပြီးတော့ဆုံးရှုံးသွားစရာအကြောင်းလည်းမရှိတော့ဘူး။ဒါကြောင့်မို့ဒီနေ့ကျွန်တော်ရဲ့အတ္တဓာတ်အသေးသေးမှာနော်စိတ်နှလုံးသားစိတ်ထားသဘောထား position ကဖျားနဲ့ဖျားရဲ့နှုတ်ဘတော်ထဲမှာပဲနော်အမြဲတမ်းဆွဲလန်းလို့မှာနှုတ်ဘတော်ထဲမှာမွေ့တယ်လို့နင်းညာပြဆင်ញံနှလုံးသွင်းမှုရဲ့အတွက်အင်မတမအရေးကြီးတယ်ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရတော့ချစ်တော်ညီကောင်မတို့ကျွန်တော်ဝိညာဉ်ရအရာတွေကိုဒီနေ့ဦးစားပေးအောင်တော့မတ်သဲ633မှာဘာပြောလဲနိုင်ငံတော်ရဲ့ဖြောက်ပြင်းတယောက်ရှိသွားရှာလူတွေရအောင်ထပ်ပြီးတော့ပြင်မယ်လို့ဘုရားကပြောထားပြီးသားအဲ့လိုတဲ့အရာကိုပဲကျွန်တော်ကစိတ်ပူပန်မှုအပြည့်နဲ့ရုန်းကန်စ조사ပြီးမှဟလာစိတ်ပိုင်းဆရာထိခိုက်ခန္ဓာပိုင်းဆရာထိခိုက်နော်နေမိတ်ညမိတ်နဲ့조사ပြီးတော့အေးပြက်ပြီးမှဟလာအိမ်ငိုက်ပြီးမှကားအက်ဆီဒင့်ဖြစ်သွားဖို့လည်းဖြားအလိုမရှိဘူးဒါမှမဟုတ်
နေဖျားခင်ကဝိညာဉ်ရေးအရာကိုဆွဲလန်းလို့မဟုတ်လားဖျားနဲ့အမြဲတမ်းအဆက်အသွယ်ပြုလို့မဝိညာဉ်ပိုင်းဆံမှာရင့်ကျက်ကြီးထွားလာဖို့ဖျားကအလိုရှိတယ်ဆိုတာကိုတွေ့ရတယ်ဖျားရဲ့မျက်မှောက်တော်ထဲမှာအမြဲတဝင်ရှင်းကပ်ဖို့ရတဲ့အတွက်အရေးကြီးတယ်ဆိုတာတွေ့ရမျက်မှောက်တော်မှာဖျားခင်ကကျွန်တော်နဲ့အမြဲတမ်းထိတွေ့လို့စကားပြောပြီးတော့နောက်ဘက်တော့တမန်တရားပြည့်ကျွန်တော်အမြဲတမ်းသွန်သင်ပြီးတော့သူ့ရဲ့အလိုရင်းချမ်းစီကိုပေါ်ပြတယ်နည်းနည်းနဲ့နဲ့ဆိုင်နဲ့ဝိညာဉ်ပိုင်းဆံကောင်းခြင်းမင်္ဂလာဓမ္မမင်္ဂလာတွေနဲ့ဆိုင်နဲ့ဖျားခင်ဝိညာဉ်ရဲ့အဟာရတွေကိုလက်လက်ဆက်ဆက်ဖျားခင်ဒီကိကျွန်တော်ကျွေးမွေးနေအောင်အမြဲတမ်းနောက်ဘက်တဲ့တစ်စဖျားခင်နဲ့အဆက်အသွယ်ပြုလို့ကျွန်တော်ခံယူဖို့အရေးကြီးတယ်ဝိညာဉ်ရမှာမြင့်မားလာဖို့ရင့်ကျက်ကြီးထွားလာဖို့တိုးတက်လာဖို့ဖျားကအလိုရှိတယ်တော့ယောဘရဲ့အတ္တမှာခန္ဓာပိုင်းဆံထိခိုက်လာတော့လည်းပဲသူဒီလုံးဝသူ့နှလုံးသား position ကမရွေးသွားဘူးစိတ်ပိုင်းဆံကိုသူ့ဘေးနားမှာရှိတဲ့အမျိုးသမီးသူ့ရဲ့ဇနီးတဲ့ကနေတိုက်ခိုက်လာတော့ထိခိုက်လာတော့ပဲသူ့ရဲ့စိတ်ထားသဘောထားကမရွေးသွားဘူးဆိုတာမပြောင်းလဲသွားဘူးဆိုတော့ဘုရားပေါ်မှာမပြောင်းလဲသွားဘူးဆိုတာဒီကိစ္စတို့တွေ့ရတယ်သူ့ရဲ့ဝိညာဉ်ကမကြစင်နဲ့ဝိညာဉ်ကမြင့်မားပြီးတော့ကိုတော်မင်္ဂလာရှိတဲ့တည်းတို့ချီးမွားနေတဲ့အစဉ်တိဒီကျော်ရဲ့အတ္တတာတိုးတက်လာဖို့အရေးကြီးတယ်တင်းကြတော့ချင်းတောင်မှာလင်းများနှစ်ယောက်ရှိတယ်သူတို့ဖျားခင်ကတာမီလေးပေးထားတယ်အဲ့တာမီလေးလည်းသူတို့ကျေနပ်နေပေါ့အသက်ရှင်ပျော်မွေ့တင်းကြတော့အဲ့တာလေးကိုဖျားခင်ကပြန်ရုပ်သွင်းတော့အကြီးဖျားစိတ်ဆိုးဒေါသထွက်ပြီးမှမိုးပေါ်တနတ်ထောင်ပြီးတော့ဖျားခင်ကိုတနတ်နဲ့ပြစ်တယ်တိုင်းတိုင်းတိုင်းတနတ်နဲ့ပြစ်တယ်စဉ်းစားကြည့်ချင်လို့မျိုးအကြီးဖျားဒေါသထွက်ပြီးတနတ်နဲ့ပြစ်တယ်အဲ့ဒါမြင်ဖျားခင်ဖန်ဆင်းရှင်ဖျားကဖန်ဆင်းထားတဲ့အရာတွေအားလုံးကလူအိမ်လူအပ်တို့ဖျားခင်အပြစ်ဝအပြစ်အရှံဖျားခင်ပေးထားပြီးသားချစ်တော်ကြီးကိုတို့ပေးထားပြီးသားအဲ့အရာတွေလုံးဝစိတ်မပူနဲ့ဒီနေ့ဖန်ဆင်းရှင်ဖျားနဲ့ကျွန်တော်ဖန်ဆင်းတဲ့ဖျားနဲ့အမြဲတမ်းရှင်နဲ့ပြီးမှသူနဲ့အတူအမြဲတမ်းဝေ့လျော်ပြီးအဆက်အသွယ်ပြုနေပေတဲ့အင်တမအရေးကြီးတယ်ဖန်ဆင်းခံအရာတွေနဲ့ရှင်နဲ့ပြီးမှဒီနေ့ကျွန်တော်ဖျားကိုမေ့ဖို့မဟုတ်ဘူးဖះကကျွန်တော်ပေးထားတာဖះကိုမေ့ဖို့မဟုတ်ဘူးလူအဲ့လူအတူဖះကပြင်ဆင်ပေးมาဖြစ်တယ်ဆိုဒီအရာတွေအတွက်ဖះကိုအမြဲတည်းရချီးမွမ်းနေဖို့အတွက်ဖះကဘယ်လိုရှိလဲဆိုတော့ဒီနေ့ကျွန်တော်နားလဲရတယ်ဒါတော့ချစ်တော်ညီကောင်မတို့ရုပ်ပိုင်းဆိုင်ရာအရာတွေနဲ့ပတ်သက်ပြီးမှဒီနေ့ဒီများနှစ်ယောက်သူ့ရဲ့တားလေးရနော်မျက်မမြင်လုံးဝမျက်စိကွယ်တော့မှအခြေအနေမျိုးကိုဆက်နတ်တွေ့ရှိရအဲ့နဲ့သူရဲ့မိတ်ဆွေတယောက်ကိုသူကပြောပြတာငါတို့တဲ့ငါတို့သားလေးကတော့လုံးဝမျက်စိကွယ်တော့မဲ့အခြေအနေမျိုးဖြစ်နေပြီလုံးဝဥသားလို့မရတော့ဘူးဒါမဲလို့တဲ့အဲ့လိုအခြေအနေမျိုးနဲ့တွေ့ပြီမလို့ငါတို့ကတဲ့ဒီစိတ်ဒုက္ခယူထိုင်ပြီးတော့ငုတ်ထုတ်တိုင်ခံစားနေလဲဘာမှအကျိုးမရှိဘူးအဲ့ဒါကိုလေမချေမနှက်ဖြစ်တော့အော်ဟစ်ဆဲဆုံနေလဲဘာမှအကျိုးရမှာမဟုတ်ဘူးတဲ့အဲ့တော့ဘာပဲဖြစ်ဖြစ်ငါတို့ရင်ဆိုင်မယ်ဆိုလို့မှနော်ဖျားခင်ကိုအားကိုးပြီးတော့ရင်ဆိုင်တော့ဒီသားလေးကိုတို့မျက်မြင်ကြောင်းပို့တယ်မျက်မြင်ကွန်ပျူတာဆိုင်နဲ့တို့သင်ခိုင်းတယ်နောက်ဆိုအဲ့သားလေးကဘွဲရလာပြီးလူတလုံးသူတလုံးဖြစ်တော့အလုတ်ကင်တွေမှာရလာတဲ့စင်တိအောင်မြင်သွားတယ်တူတက်သွားတယ်ဆိုတာတွေ့ရတယ်အဓိကအရေးကြီးတာကနော်လောကအရာတွေနဲ့ပတ်သက်လာလို့ရှင်ဒီအရာတွေအားလုံးဟာပျောက်ကွယ်နင်းမြင်ညာပျောက်အရာတွေဖြစ်တယ်ဆိုတော့နားလေပေါ့ဖျားနဲ့အမြဲတမ်းဖက်ပြောအသက်ရှင်မှုအရေးကြီးတယ်ဒီအရာတွေအားလုံးပေါ်မှာအာယုံပြုတ်ပေါ်မှာဆွဲနှမ်းပေါ့စိတ်ဒုက္ခကိုထိုင်မှာငုတ်တုတ်ထိုင်ငန်စားပေါ်မှာစိတ်ကြေကွဲသွားဖို့မဟုတ်ခန္ဓာပိုင်းဆက်ထိခိုက်သွားဖို့မဟုတ်ဒါသာမကောက်ဘူးနော်ဒီအရာတွေတွေ့ကြုံလာတဲ့ခါမှာသူများကလည်းအပြစ်တည်းအပြစ်မြင်ပြီးမှဟလာဆဲဆူအော်ဖြစ်နေဖို့မဟုတ်ဘူးနော်ချစ်တော်ညီကောင်တို့ဒီကိဖျားနေပဲအမြဲတမ်းအဆက်အသွယ်ပြုဖို့အသက်ရှင်နေဖို့အတွက်ဖျားကဘလို့ရှိတယ်ဆိုတော့ဒီကျွန်တော်နားလေရတယ်အဲ့တော့ဖျားခင်ကလောကကြီးထဲမှာဒီကအသက်ရှင်ပြီးနေထိုင်တဲ့ခါမှာဆိုတော့နှစ်ဘောခန်းကြီးလေးငယ်ဆက်ကွန်ဆက်ရှိကိုကျွန်တော်ကြည့်တဲ့ခါမှာအချင်းနေပေါင်းစုံကျွန်တော်တွေ့ရမှာဖြစ်တယ်သို့တော်လည်းပဲဖျားခင်ကဒီကတမန်ကျမ်းထဲမှာဗာပြောလဲဆိုရှင်ငါတို့ဒီတဲ့အားမြော့စိတ်ပြခြင်းနဲ့ကင်းလို့ကြိုက်နော်ငါတို့ဒီအားမြော့စိတ်ပြခြင်းနဲ့กินลงใจทุกอย่างငါတို့ဒီအားလုံးစိတ်ပြည့်ခြင်းနဲ့กินลงใจငါတို့ဤပြင်လူဒီဖောက်ပြန်ပြက်စီးခြင်းတို့ရောက်တော့လဲအတွင်းလူမူကတစ်နှစ်ထက်တစ်နှစ်ပြုပြင်ခြင်းကိုခံရ၏အပြင်လူကြီးဒေါကအရာရုပ်ပိုင်းဆံရာတွေကတော့ဖောက်ပြန်ပြက်စီးသွားမှာဖြစ်တယ်အကုန်လုံးယိုယွင်းသွားမှာဖြစ်တယ်သို့တော်လဲအတွင်းလူကတစ်နှစ်တစ်နှစ်ဖျားသခင်ကျွန်တော်ကိုပြုပြင်ပေးနေအောင်ဆိုကျွန်တော်အမြဲတမ်းခံယူဖို့အရေးကြီးတယ်အတွင်းလူကရင့်ကျက်ကြီးထွားလာရင်အပြင်တန်အရာတွေအားလုံးက
တနည်းအားဖြင့်ပြောမယ်ဆိုရှင်တော့အဓိကမဟုတ်တော့ဘူးဆိုတာကျွန်တော်နားလဲရမယ်နော်အဓိကမဟုတ်တော့ဆိုတော့အဓိကအရေးကြီးတာကတာမညနဲ့အဓိကကိုကျွန်တော်ခွဲခြားတတ်ဖို့အရေးကြီးတယ်တာမညအရာကြီးအတွက်ပဲကျွန်တော်အသက်ရှင်နေပြီးတော့အဓိကဖျားနဲ့ဖျားရဲ့နှုတ်ကတော်ထမမွေးလို့ကိုကျွန်တော်ညင်းပယ်မွေးလို့ခြင်းတကူကိုကျွန်တော်ညင်းပယ်နေမယ်ဆိုရှင်တော့ဖျားခင်ကမိမျိုးစုံနဲ့သူ့ရဲ့နှုတ်ကပတော်ထမမွေးလို့ကိုဖျားခင်ပြန်ပြောင်းသွားကျွန်တော်တွန်းပို့มาဖြစ်တယ်ပြန်ပြောင်းဆွဲခေါ်มาဖြစ်တယ်ဖျားခင်ဘက်ကိုပြန်လှည့်လာဖို့ဖျားရှင်ကျွန်တော်ကိုမိမျိုးစုံနဲ့လှည့်စီมาဖြစ်တယ်ဆိုတာကိုနားလည်ရတယ်ဒါဒီငယ်ကျွန်တော်ရဲ့အထက်မှာမြင်တတ်ဖို့အရေးကြီးတယ်စစ်တော်ညီကမတော်တို့သူဖန်ဆင်းတဲ့အရာနဲ့ကျေနပ်နေပြီးတော့သူ့ကိုမေ့နေရင်တော့သူ့ဘက်ကိုပြန်လှည့်လာအောင်ဖျားခင်ကဗဇက်ကိုဇက်ခွန်ပြီးတော့မှเนาะတမချုပ်တက်ပြီးတော့ဆွဲလဲမယ်ဆိုရှင်တော့နာကျင်မှုရှိတယ်ဆိုတာကိုမမေ့ပါနဲ့အဲ့ဒါကိုကျွန်တော်စက်စက်သတိထားပါနော်ဖျားခင်ကမြတ်တော်ရှင်ဖြစ်တယ်မြတ်တော်ရှင်ဖြစ်တယ်ခွင့်တော်တဲ့ဖျားပဲဖြစ်တယ်ဆိုတော့ဒါနဲ့ပဲကျွန်တော်ကကျေနပ်နေပြီးတော့မှเนาะစိတ်ထင်ရလေရွက်ရွက်လှင့်နေကြတဲ့သူတွေဖြစ်နေတယ်နော်စိတ်ထင်ရရွက်လှင့်မှုတွေဖျားခင်ကယုံကြည်သူသားမိတွေကိုအလိုမရှိဘူးစိတ်ထင်ရဆိုင်းနေဖို့အလိုမရှိဘူးနော်ကျွန်တော်ရဲ့စိတ်ထဲမှာတမန်တရားကိုအမြဲနှုံးသွင်းစင်ဖို့တမန်တရားတိုင်းအသက်ရှင်ဖို့ဖျားခင်ကအလိုရှိတယ်ဆိုတာကိုနားလည်ရအဲ့ဒါအရေးကြီးတယ်နော်ဒါကြောင့်မို့မျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍နော်မျက်မှောက်မှာထင်ရှားတဲ့အရာတွေခဏပဲတည်တယ်။ကြောက်ချစ်တော်ညီကောင်တို့မထင်ရှားတဲ့အရာအတွက်ကျွန်တော်အသက်ရှင်တဲ့ခါမှာကျွန်တော်နံဝိညာဉ်အကျိုးအတွက်ကျွန်တော်အသက်ရှင်တဲ့ခါမှာယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနှိမ့်ဆထာဝရဘုံတည်ကိုငါတို့ဖို့ဖြစ်စေတတ်၏။ဆိုတော့လောကကြီးမှာခိတ္တခဏတာခံစားရတဲ့ဒုက္ခဆင်းရဲခြင်းပါတဲ့ဒါတွေကတင်းကြလို့ရှိရင်ဘုရားသခင်ကကျွန်တော်ကိုနေစာထာဝရတည်မြဲတဲ့ဘုန်းတည်ကိုဘုရားသခင်ကျွန်တော်ကိုပေးมาဖြစ်တယ်။ဒါကြောင့်မို့ဒီကနေ့ကျွန်တော်ရဲ့အတ္တမှာနော်ပြန်တော့ဆင်ញံနှလုံးသွင်းပေါ့စဉ်းစားကြည့်ပါနော်ဘုရားသခင်ကဒီကနေ့ကျွန်တော်ကိုသူ့ရဲ့နာမတော်အတွက်ကျွန်တော်ကိုရွေးကောက်ထားတာဖြစ်တယ်။သူ့ရဲ့ဘုန်းတော်အတွက်ကျွန်တော်ကိုရွေးကောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့နော်ဘုရားသခင်ရဲ့အလိုရင်းအကြံစီတော်ထဲမှာဒီကနေ့ဆက်ပြီးတော့မြောက်များစွာသောဖခင်ကိုမသိတဲ့သူတွေရဲ့အရှိမအမြဲတမ်းဖခင်နဲ့အဆက်အသွယ်ပြုဖခင်နဲ့မေတ္တာပြုလို့ဖခင်ရဲ့နှုတ်ကတရားတော်နှုတ်ထဲကနေကျွန်တော်ထွက်ဆိုဝန်ခံပြီးတော့မှလူတွေကိုမြောက်များစွာဖခင်စကားကိုကြားစေပြီးတော့မှဖခင်ရဲ့စကားကိုသူတို့နှလုံးသွင်းပြီးတော့ဖခင်စကားပြည့်သူအတ္တတွေပြောင်းလဲသွားပြီးတော့နှစ်သိမ့်မှုတွေခွန်အားတွေရပြီးတော့မှနော်သူတို့အတ္တတွေတိုးတက်လာဖို့ရင်းချက်ချစ်တော်လို့ပြောင်းလဲလာဖို့ရန်အတွက်ကျွန်တော်အရောက်စတိုင်းအစီခံမှုအတုံးတော်ခံမှုအတွက်အရေးကြီးတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။နေ့တူကလောကနဲ့ဆက်ဆိုင်တဲ့အရာတွေ၊ရုပ်ပိုင်းဆိုင်တဲ့အရာတွေဟုတ်လား။နော်။ဒီရုပ်လောကအရာတွေကိုပဲကျွန်တော်ပြောဆိုနေအစားနော်။ခန္ဓာကံဆိုင်တဲ့အရာနော်။နာဝဉ္ဉေအကျိုးအတွက်ကိုကျွန်တော်အစီခံအတုံးတော်ခံပြီးတော့အသက်ရှင်ပြီးတော့မှနော်ကျွန်တော်ပြန်လဲပြီးတော့မှတန်မိုးရှိတဲ့စက္ကအနံမှုတွေကျွန်တော်နှုတ်ရှာပါးကိုအသုံးပြုမယ်ဆိုရှင်တော့နေ့တိုင်းဖျားနဲ့အဆက်အသွယ်ပြုခြင်းကနေပြီးတော့နေ့တိုင်းဖျားခင်းတဲ့အမြဲတမ်းအချင်းယူခြင်းကနေပေါ့လန်းဆန်းစွာပြီးဘုရားရှင်ကနှုတ်တော်ယူရအဖြစ်ပက်ဖြန်းပေးနေပေါ့ခွန်အားဖြည့်ပေးနေတာအစွမ်းကိုးတွေဘုရားတကယ်ဖြည့်ပေးနေအောင်ခံယူပြမဒီနှုတ်ထဲကနေပေါ့ဘုရားစကားကိုပဲပြန်လဲထွက်ဆိုဝန်ခံတဲ့သူတွေတန်မိုးရှိတဲ့စက္ကအနံမှုနဲ့အတုံးတော်ခံတဲ့သူတွေဖြစ်ဖို့ဘုရားကအလိုရှိတယ်အလိုရှိတယ်တကယ်နောက်ဆုံးသောကာလမှာလူတိုင်းဘုရားစကားကိုကြားပွေရန်အတွက်အလင်းဖြစ်ဘုရားကိုလူတွေမြင်တွေ့ပွေရန်အတွက်ဘုရားရှင်ကဒီကနေ့ကျွန်တော်ရွေးကောက်ထားတာဖြစ်တယ်အလင်းဖြစ်ကျွန်တော်ဘုရားသခင်ခွဲခန့်မှတ်သားထားတာဖြစ်တယ်ဆိုတော့နော်အလင်းရဲ့ဂုံတက်တိကိုလောကထဲမှာပေါ်ပြနိုင်မှုအတွက်အမြဲတမ်းကျွန်တော်ကဘာလုပ်နေရမှာဆိုရှင်ချာဂျင်ဘက်ထရီတွင်းနေရမှာဒီနှုတ်တော်ဖြစ်အမြဲတမ်းချာဂျင်ဘက်ထရီတွင်းနေမှာဆိုရှင်နော်ဒီနှုတ်တော်ထဲကဘုရားရဲ့တွင်တင်မှုတွေဘုရားရဲ့လက်ချက်ပေးတဲ့နော်ကျွန်တော်ရဲ့ဇာရိုက်တာဘိုင်းဆရာပြုပြင်ပေးမှုတွေမှာအစကျွန်တော်ရဲ့အတတအတွေးခေါ်ရစဉ်းစားဆင်မှုတွေအစအကုန်လုံးပြောင်းလဲလာပြီးမှမြောက်များစွာသောလူတွေအရှိမဘုံထင်ရှားခြင်းရှိလိမ့်မယ်အလင်းဖြစ်လိမ့်မယ်လူတွေဖျားသခင်ရဲ့မြတ်တော်ခံစားရလိမ့်မယ်ဖျားသခင်ကိုမြင်တွေ့လာလိမ့်မယ်အဲ့အတွက်ဖျားသခင်ဒီကနေ့ကျွန်တော်ကိုအလင်းရဲ့ဂုံတက်တိကိုပေါ်ပြပွဲအတွက်ရွေးကောက်ထားတာဖြစ်တယ်ဒီအလင်းရဲ့ဂုံတက်တိကိုကျွန်တော်ပေါ်ပြဖို့ချာဂျင်ဘက်ထရီနှုတ်တော်အဖြစ်ကျွန်တော်အားသွင်းမှုအတွက်အရေးကြီးတယ်ဆိုဖျားသခင်ကနေမင်းဖြစ်တယ်နေမင်းတိဥတော်ဖျားသခင်ထံကနေပေါ့ဒီနေ့နှုတ်တော်အဖြစ်ဒီကနေ့ကျွန်တော်ဘုရားသခင်ကအစွမ်းတကူတွေပေးနေတာအစွမ်းတကူတွေပေးနေတာကျွန်တော်အမြဲတမ်းခံယူလို့မယောသတ်ရဲ့အတ္တကဲသို့เนาะဝိညာဉ်ရဲ့မှာတန်ဆွမ်းသောသူတွေဖြစ်ဖို့ဘုရားကအလိုရှိတယ်ယောသတ်ဒီတန်သောပြုပြင်ရေတွင်းသားမှာ
ตันโนปิโอเปลี่ยนผิดอะแค่เลตุติโอโยบมาจ่อตวาจายยอตะหาวินญะมาตันซวนโนตันโนปิโอเปลี่ยนผิดบ่จ่องเลยตูอ่ะพะยายเนกโตยีนั้นมาเมนะอเม็ดเผ่าบ่นกโตยีโอเมนะตอกตงเนจ้านาอะเมนะผัดชุเมนะนะลงตุ้ยเนหละเมนะจ่ําแต่เมนะเซียนยิมบ่มาตุ้ยอะตะมาควานซวนโนหูชิโรวินญะมาตูอ่ะตันซวนนี่ตันโนปิโอเปลี่ยนผิดเนอะแล้วตันโนปิโอเปลี่ยนผิดวินญะมาตันซวนเนี่ยตั่วจ่องยอตายอะตะมาอะแค่เลสุเร တော့တန်တော်ပြိုးပလီဖြစ်တယ်ဝိညာဉ်မှာတန်ဆွမ်းတဲ့အတွက်ကြောင့်ယောသရဲ့အတ္တမှာအခက်လက်ဆိုရဲသူ့ရဲ့အတ္တဒါရှင်တန်ကြီးထွားခြင်းမှာရှင်တန်ခြင်းနဲ့ကြီးထွားခြင်းမှာယက်တန်သွားစေတဲ့အရာဟန်တာတဲ့တားစေတဲ့အရာတွေဖြစ်တဲ့အခက်ခဲတွေဒုက္ခပြတ်တဲ့စုံစမ်းနောက်ဆက်ခြင်းတွေသွေးဆောင်ပြခြင်းတွေအားလုံးကိုသူကကြော်သွားတဲ့ကြောင့်အောင်မြင်တော်သူဖြစ်တယ်ယောသရဲ့အတ္တမှာအောင်မြင
အောင်မြင်ခြင်းနဲ့ဆုံးရှုံးခြင်းဘယ်ပုံမှာကျွန်တော်ယက်တည်ခြင်းရလဲအောင်မြင်ခြင်းပုံမှာယက်တည်ခြင်းနဲ့ဆိုလို့ရှိရင်ချစ်တော်ညီကမောင်တို့ဖခင်ရဲ့နှုတ်ကပတ်ပုံမှာယက်တည်မှအောင်မြင်ခြင်းပုံမှာရနိုင်မှာဖြစ်တယ်အောင်မြင်တော်သူဖြစ်မှာဖြစ်တယ်ဒီနှုတ်ကပတ်အပေါ်မှာယက်တည်မှအောင်မြင်တော်သူဖြစ်မှာဖြစ်တယ်တင်တာနိုင်မှာမေးတဲ့ခါမှာအောင်မြင်ခြင်းပုံမှာယက်တည်အောင်မြင်ခြင်းကိုလိုချင်ကြတယ်သူတို့နှုတ်ကပတ်ပုံမှာတော့တယောက်မှမယက်တည်ကြဘူးနကုတ်တော်ပေါ်မှာယက်တီကိုရေးကြည့်တယ်ဒါဖျားစကားเนาะကလားအစင်မြဲတည်ရဖျားစကားเนาะဖျားစကားကိုတန်မိုးမထားတဲ့သူပဲပျက်စီးတော့မှာဖျားစကားပဲတော့မှာပျက်စီးဒါကြောင့်ဒီဖျားစကားကဖျားရဲ့အလိုနဲ့အကျံတွေပျောက်များဆိုတာရှိတယ်ဖျားခင်ဘယ်လိုကျွန်တော်အသက်ရှင်နေလောက်ကန်ဆောင်ဆီနေเนาะစီဝိုင်းရာအစเนาะဘယ်လိုလောက်ကန်ဆောင်နေတာအစစိတ်နေစိတ်ထားသဘောထားအစเนาะကျွန်တော်အခြေအနေမျိုးကအစဖျားခင်ဘယ်လိုအသက်ရှင်နေချင်တာအကုန်လုံးရှိတယ်နောက်ဆုံးချစ်တော်ညီကိုမှတော့ကျွန်တော်ပြောပြခြင်းတယ်နှစ်တိ36 19မှာအားလုံးလိုက်ဆိုရအောင်နှစ်တိအခန်းကြီး3ငယ်16 19ဖျားသခင်လူသည်စုံလင်တော်သူကောင်းသောအမှုအမျိုးမျိုးတို့ကိုပြုစေခြင်းလုံးကပြင်ဆင်တော်သူဖြစ်မည်ကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းထောက်မဆွာပြုပြင်ခြင်းတရားကိုတုံ့ပြန်ခြင်းကျေးဇူးများကိုပြုတတ်၏ကျွန်တော်ရောက်စီတိုင်းကဖယားတကယ်လူတယောက်နေနဲ့เนาะစုံလင်တော်သူဖြစ်လာဖို့ဖယားကအလိုရှိတယ်အဲ့တော့ဖယားတကယ်လူတယောက်ဒီစုံလင်တော်သူဖြစ်လာဖို့အတွက်ဘာစုံလင်ရမလဲဝိညာဉ်ရလဲစုံလင်ရမလဲရုပ်ခန္ဓာပိုင်းဆက်မလဲစုံလင်ရမလဲเนาะရုပ်ခန္ဓာပိုင်းဆက်စုံလင်ဖို့တခုတည်းမဟုတ်ဘူးဝိညာဉ်ရလဲစုံလင်ဖို့ဖယားကအလိုရှိတယ်အဲ့တော့ဒီကနေ့ယုံကြည်သူအချို့သည်ယုတ်ခန္ဓာပိုင်းဆံပဲစုံလင်ပြောဝိညာဉ်ပိုင်းဆံမှာမစုံလင်တဲ့အတွက်ကြောင့်အလိုရင်းအကျဉ်းတို့မှာအသက်မရှင်ဘူးဖျားကိုဦးစားမပေးဘူးဦးထိတ်မထားတဲ့အတွက်ကြောင့်ဖယားနှုတ်ကတမတရားဖြစ်လမ်းပြခြင်းဖွင့်ပြလင်းပေးခြင်းယူပါယုံရွေချက်ရွေမင်းရဲ့ပန်းနိုင်လို့မသိတဲ့အခါမှာယုတ်ခန္ဓာပိုင်းဆံတစ်ခုပဲစုံလင်ပြောဖျားရဲ့အလိုရင်းအကျဉ်းမှာသူအသက်မရှင်တတ်မပါဝင်တတ်ဘူးအစင်မခံတတ်ဘူးအတုံးတော့မခံတတ်ဘူးရှေ့သားနဲ့သူ့ရဲ့အတ္တမှာဆင်းရဲနေတယ်ဝိညာဉ်မှသူဆင်းရဲဒါမှကရှေ့သားနဲ့ဖျားခင်အတွက်သူကိုရဲရဲတောက်ရဲစွမ်းတတ္တိအပြည့်နဲ့မပါဝင်တောက်မပါဝင်ရဲဘူးဆင်းရဲသားမဟုတ်ဆိုမှတယောက်ကသခင်ယေရှုသွားပြီးဘာနာတိုက်ရှေ့မှာကြည့်တဲ့ခါမှာအဲ့ဆင်းရဲသားမဟုတ်ဆိုမှတယောက်ကဒေနာရီနှစ်ပြားရှေ့အဲ့ဒေနာရီနှစ်ပြားစလုံးအကုန်လုံးချလိုက်တခေးတကြွယ်တွေကသူတို့မှရှေ့အကအရာတွေကိုနှုတ်ပြီးတော့မှထဲတာဖျားခင်ကအဲ့ဆင်းရဲမဟုတ်ဆိုမှကိုဖျားခင်ကချီးမွမ်းတယ်အဲ့ဒါပဲဖျားခင်ချီးမွမ်းတယ်ဘာကြောင့်လဲယုတ်ခန္ဓာပိုင်းဆံမှာစုံလင်ပြောဝိညာဉ်ပိုင်းဆံမှာမစုံလင်တဲ့အတွက်ကြောင့်မလို့သူတို့ဒီဖျားရဲ့အလိုနဲ့အချမ်းစီကိုမသိဘူးဖျားကိုချစ်တဲ့စိတ်မရှိဘူးချစ်တဲ့စိတ်နဲ့ကျေးဇူးတရားကိုသိတတ်တဲ့စိတ်နဲ့ပေးကမ်းစွန့်ကြံခြင်းဆိုတဲ့အတ္တနှလုံးသားသူတို့မှာမရှိဘူးအဲ့ဥစ္စာပစ္စည်းအပေါ်မှာပဲအမိပြုတ်ပြီးမှအဲ့အရာအပေါ်မှာပဲသူတို့ဘွေမြင့်နေပြီးတော့အဲ့အရာအပေါ်မှာတက်တော့တက်တာနဲ့ comfort zone မှာပဲနေပြီးတော့မှဖျားရဲ့နှုတ်ကတော်ကိုလစ်လူရှုနေတဲ့သူတွေမြောက်များစွာရှိတယ်တရားရမှာမွေးလို့ခြင်းမရှိဘူးတရားကိုလည်းစင်ကျင်နှုံးသွင်းခြင်းမရှိအဲ့တော့ဖျားခင်လူဟာစုံလင်တော်သူဆိုတာဝိညာဉ်ရမှာလည်းစုံလင်ပဲယုတ်ခန္ဓာပိုင်းဆံစုံမယ်အဲ့ဒီအပိုက်ကဘာနဲ့သွားပြတော့တိတိကျကျကြိုက်လေဆိုရှင်မတ်သဲ633နဲ့သွားကြိုက်တယ်နိုင်ငံတော်နဲ့ဖြောက်မဲ့ခြင်းတရားကိုရှေ့ဆိုရှာလိုတဲ့အရာကိုထပ်၍ပေးမယ်ဝိညာဉ်ရမှာစုံလင်အောင်နိုင်ငံတော်ဖြောက်မဲ့ခြင်းတရားကိုရှေ့ဆိုတာဖျားကိုဥဒိတာဖျားနဲ့ဖျားကိုဦးစားပေးဖျားနဲ့အမြဲတမ်းအဆက်သွယ်ပြုမိတာပြုဝိညာဉ်ရမှာစုံလင်တော်သူဖြစ်လာတယ်ပြီးတော့လူအပ်တဲ့ရောက်ထပ်ပြီးတဲ့ကမှာယုတ်ခန္ဓာပိုင်းစံမှာစုံနေတာအဲ့တော့ဝိညာဉ်ရမလဲစုံနေတဲ့အတွက်ကြောင့်ဘုရားကိုဦးစားပေးတဲ့ဦးထိတ်ထားတဲ့အတွက်ဘုရားနဲ့အမြဲတမ်းနှုတ်ကတော်မှာမွင့်လို့အသက်ရှင်တဲ့အတွက်ကြောင့်
အဆက်တွေ့ပြုတဲ့အတွက်ကြောင့်ဖျားကြီးရဲ့အလိုတဲ့အကျဉ်းစီကိုထဲကနေတော့တော့သူ့ဖွင့်ပြတဲ့ကြောင့်သူ့ရဲ့ရုပ်ခန္ဓာပိုက်ဆက်စုံနေတဲ့အရာအားလုံးဟာကောင်းသောအမှုအမျိုးမျိုးတို့ကိုပြုစုခြင်းတို့ကအသက်တာနှလုံးသားကိုပြင်ဆင်တော်သူဖြစ်လာတယ်။အဲ့ဒါပဲ။ကောင်းတဲ့အမှုမျိုးမျိုးတွေလူမှုအချိုးပြုလုပ်ရတဲ့ဝိညာဉ်ပြောင်းများစွာအချိုးတွေထာဝရကလာအချိုးတွေသူ့ရဲ့အသိပညာအတတ်ပညာကအစအသိတော်တွေမှာပါဝင်လာတယ်ပြန်တော့မျှဝေလာတယ်အသိဉာဏ်တွေ professional အသက်မွေးအောင်ပြင်ရတဲ့သူတို့ပြန်လို့အသက်ရှင်နိုင်ရက်တည်နိုင်အောင်အသိဉာဏ်မှာပြန်လို့သူတို့ကျေစုပြုနိုင်အောင်သူရဲ့အသိပညာအတတ်ပညာကိုတော့သူကအသိဉာဏ်မှာပြန်မမျှဝေတချို့နေရာတွေမှာအဲ့ဒါမလုပ်တချို့နေရာတွေမှာဝိညာဉ်ကောင်းဆောင်နေရာအဲ့ဒါကိုလုပ်အသိပညာအတတ်ပညာကိုအသိဉာဏ်မှာရှိတဲ့အသိပညာတတ်ပညာရှိတဲ့လူတွေကိုအသိဉာဏ်မှာရှိတဲ့လူတွေကိုသင့်ပြန်မျှဝေပြီးတော့မှသူ့အသက်တာနှလုံးသားကိုပြန်မပြင်ဆင်နေစက္ကန့်နဲ့အတုံးတော်ခံတဲ့ကောင်မှာအတင်းသူအတင်းသားတွေမြောက်များစွာကောင်းကြီးမင်္ဂလာဖြစ်လာတယ်။ဘဲမှသွားဆရာအကြောင်းမရှိတော့ဘူး။အတင်းတော်တွေမှာတတ်တအားနဲ့ပါဝင်လာတယ်။အဲ့တော့အတင်းတော်တွေမှာအသိပညာအတတ်ပညာအစကောင်းတဲ့အမှုမျိုးတွေပြန်တော့မပြတ်ဝင်ရင်အတင်းတော်မှာရှိတဲ့လူငယ်တွေကရှေ့အနာကမှာသူတို့ရဲ့အတက်မွေးရအောင်ပညာရကဘာမှမရှိတော့သူတို့ရရလှုပ်ရှားဖို့အတွက်တင်းတင်းတကြီးမှာသူတို့အလုတ်ကိုင်းနေရှာခွေပြီးအတင်းတော်မှာလူကမရှိတော့ဘူး။အဲ့အချိန်ကျတော့မှအတင်းတော်မှာလူမရှိတော့လို့မပြောနဲ့။ချစ်တော်ညီကောင်မတို့ဒီကဖျားခင်ကကျွန်တော်ပေးထားတဲ့အရာတွေအားလုံးအသိပညာအတတ်ပညာကအစနော်ဒီကကျွန်တော်ရဲ့စုံလင်တဲ့အရာတွေကအစဖျားရဲ့အလိုနဲ့အကျဉ်းစီမှာကောင်းတဲ့အမှုမျိုးအတွက်လူမှုအကျိုးပြုလုပ်ငန်းတွေမှာဝိညာဉ်တွေမြောက်များစွာရဲ့အကျိုးအတွက်ကိုကျွန်တော်ကြည့်ပြီးတော့မှကျွန်တော်ဘာလုပ်မလဲဘလို့အစီခံမလဲနေဖျားရှင်ကနှုတ်ကတော်ထဲကနေစဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖျောက်မှတ်စွာပြုပြင်ခြင်းတရားကိုတုံ့ပြန်ခြင်းယေရှုကိုဖျားခင်ကကျွန်တော်ကိုပြုတယ်မြောက်များစွာဆဲရီမြောက်များစွာပျက်စီးဆုံးရှုံးတဲ့ဝိညာဉ်တွေအကျိုးအတွက်တာနာပြုလုပ်ငန်းတွေမှာဘလို့တွားပြီးအသက်ရှင်အစီခံမှုအသုံးနှုတ်ခံမှုလှုပ်ဆောင်မလဲဒီကကျွန်တော်အတင်းတော်ယူပါယုံထားပြီးကျွန်တော်လှုပ်ဆောင်မယ်တင်းတော်မှာရှိရဆရာနဲ့အတူယူပါယုံထားပြီးကျွန်တော်လှုပ်ဆောင်မှုအစီခံမှုအသုံးနှုတ်ခံမှုအရေးကြီးတယ်စက္ကန့်နဲ့အသုံးနှုတ်ခံမှုအရေးကြီးတယ်အများကြီးပဲဝိညာဉ်ရမှာပြောင်းလဲဖို့လိုအပ်နေတဲ့အရာတွေကျွန်တော်အများကြီးတွေ့တယ်နော်အမေရိကန်တနိုင်ငံလုံးမှာအများကြီးပဲတွေ့ရတယ်။ဝိညာဉ်ရပြောင်းလဲမှုအတွက်ဝိညာဉ်ရကိုတန်မှုထားလာမှုအတွက်နှုတ်ဝတ္တမတရားကိုမှန်ကန်စွာပိုင်းခြားတတ်ဖို့ဝန်ခံလာမှုအတွက်ကိုအများကြီးလိုအပ်တယ်ဆိုတာကိုဒီကနေ့ကျွန်တော်တွေ့ရတယ်။အဲ့ဒီဝိညာဉ်အကျိုးအတွက်ကိုဒီကနေ့ကျွန်တော်မိသားစုဒီမှာရှိတဲ့အသင်းတော်ဒီမှာရှိတဲ့ညီကိုမတော်အယောက်စီတိုင်းယူပါယုံထားပြီးတော့မှဒီကနေ့ကျွန်တော်ဆုတောင်းပြီးတော့မှဘုရားရှင်နိုင်ငံတော်ကျယ်ပြန့်စေခြင်းဖွင့်လွှမ်းခြင်းနဲ့အသုံးတော်ခံမှုအသုံးပြုပြန်အတွက်အရေးကြီးတယ်ဒါကြောင့်ကောင်းတဲ့အမှုမျိုးမျိုးအတွက်အသက်တာနှလုံးသားကိုပြင်ဆင်တော်သူများဖြစ်ဝိညာဉ်ရဲ့မှာတန်ဆွမ်းတဲ့သူတွေကဖျားရဲ့အလိုတဲ့အကျဉ်းစီတိပေါ့ရုပ်ခန္ဓာပိုင်းဆိုင်လဲသူကဖျားနဲ့အမြဲတမ်းအဆက်သွယ်ပြီးတော့အချိန်ယူနေတဲ့သူဖျားစကားထဲမှာမွေးတော်တဲ့သူတွေဖျားစကားထဲမှာဖျားရဲ့မေတ္တာဖျားရဲ့ကောင်းမြတ်ခြင်းဖျားရဲ့မဆာခြင်းဖျားရဲ့ကျေးဇူးပြုခြင်းဖျားရဲ့ကောင်းကြီးမင်္ဂလာတွေမြောက်များစွာခံစားလိုအပ်တဲ့အရာကိုဖျားတိကထပ်ပြီးတော့ပေးတယ်ဖျားစကားထဲမှာပဲအဲ့ဒါတွေအကုန်လုံးရှိတယ်အဲ့တော့ဖျားစကားထဲမှာပဲဝိညာဉ်မှာစုံလင်တဲ့အခါမှာဖျားရဲ့မေတ္တာကောင်းမြတ်ခြင်းနှွေးထွေးမှုတွေစားရုပ်ပိုင်းဆိုင်အရာတွေလိုအပ်တဲ့အရာတွေဘုရားရှင်ကထပ်ပြီးတဲ့တော့ကောင်းတဲ့အမှုမျိုးမျိုးအတွက်လောကကြီးတမဘုရားရဲ့ဘုန်းတော်အတွက်ဘုရားရဲ့နိုင်ငံတော်အတွက်အသက်တာနှလုံးသားတွေကိုစက္ကန့်အနအသုံးလုံးခံလာဖို့အတွက်ဖြစ်လာတယ်ဆိုတော့ဒီကျွန်တော်တွေ့ရတယ်။ဒါကြောင့်သာရကလန်ဆိုင်တဲ့အကျိုးနော်တနည်းကြလို့ရှိရင်နေဆာသာရတီတဲ့ဘုန်းတွေကိုဘုရားရှင်ကကျွန်တော်ပြင်ဆင်ထားပေးပြီ။ဒါကြောင့်ချစ်တော်ညီကောင်မတို့ဒီကနေ့ကစပြီးငါတို့ရဲ့အသက်တာမှာနော်ကာလအချိန်ကိုရွေးနှုတ်ပြီးတော့မှဘုရားကိုကျွန်တော်အချိန်ပေးပြောဝိညာဉ်ပိုင်းဆိုင်မှာတန်ဆွမ်းတော့ဝိညာဉ်ပိုင်းဆိုင်မှာမြင့်မားလာအောင်စိတ်ပိုင်းဆိုင်တွေရင်းချက်ကြီးထွားလာပြီးတော့ဘုရားခင်ကဩဝါဒပေးပြီးအပြစ်ကိုဖော်ပြဖျက်မဆတ်တုံးနေတော့ကျွန်တော်နေ့အတိုင်းလိုက်ရှောက်နာခံလိုက်လက်တွေကျင့်သုံးပြီးတော့နော်ဘုရားနဲ့အမြဲတမ်းအဆက်သွယ်ပြီးအသက်ရှင်ခြင်းအားဖြင့်ဘုရားရှင်နိုင်ငံတော်ထဲမှာစွန့်စွန့်တမန်လှုပ်ဆောင်နေတဲ့သူတွေရဲရင်ပြတ်သားစွာဖြင့်ဆုံးဖြတ်ချက်မှန်ကန်စွာဖြင့်အစီခံနေတဲ့သူတွေအတုံးတော်ခနဲ့တမိုးရှိဆက်ကနံမှုနေနဲ့ကျွန်တော်အသက်တာသီးကိုလည်းအဲ့လိုဖျားရဲ့နှုတ်တော်မှာမွေ့လို့ဖြစ်ဖြစ်အသက်တာထဲကဘာပဲထွက်လာမဆိုတန်ကုန်တော်တွေပဲထွက်လာဖျားစကားတွေပဲထွက်လာပြီလူတိုင်းတော့များစွာဟာဒီဖျားစကားအဖြစ်ကောင်းကြီးမင်္ဂလာဖြစ်သွားပြီမှနှစ်သိမ့်မှုတွေဖြစ်သွားပြီမှအသက်တာတွေကအသက်ပါတဲ့ဖျားစကားသူ့အသက်တာကိုပြောင်းလဲသွားစေပြီမှသူ့အသက်တာတွေအားလုံးကခွန်အားကြီးဖြစ်လာပြီဖျားသက်ကိုပြန်နှဲ့လာပြီမှအသင်းတော်တွေတော့များစွာမြောက်များစွာတိုးတက်လာတိုးပွားလာဘုရားရှင်အလိုနဲ့အကျဉ်းစီမှာမြောက်များစွာသူတွေတိုးပွားလာပေါ့ဘုရားကအလိုရှိဒါကြောင့်ချစ်တော်ညီကိုမမတို့ဘုရားသခင်အလိုတော်အဖြစ်မွေးဖွားတော်သူယောတစ်စနေရသခင်ရှု
ကိုယုံကြည်လက်ခံတဲ့အခါမှာဘုရားသခင်လိုတော့ပြမွေးဖွားလာတယ်ဘုရားသားမီးတူပွားလာတယ်တူပွားလာတယ်တူပွားလာတယ်ဓမ္မဟောင်းကာလမှာဣတိရလူမျိုးတွေတူပွားမြောက်များစွာတူပွားလာတဲ့အခါမှာအဲ့ဣတိရလူမျိုးမတူပွားအောင်ညီမျိုးစုံနဲ့တားဆီးနှိမ့်ဆက်ညင်းဆဲတယ်အဲ့လိုတားဆီးနှိမ့်ဆက်ညင်းဆဲတဲ့အခါမှာအဲ့နှိမ့်ဆက်ညင်းဆဲတဲ့သူတွေပဲစိတ်ညစ်သွားတယ်ဘုရားသားမီးကတူပွားများတူပွားများပြားလာတယ်အဒီတမိုင်းတက်လျှောက်ကိုပြန်ကြည့်လို့အခုဓမ္မတက်ကာလမှာလည်းအခုကြုံပြန်ကြည့်လိုက်ဖျားသားမိတွေမြောက်များစွာခရစ်တော်ယုံကြည်လက်ခံမှာပြောင်းလဲရမြောက်များစွာရှိတယ်တိုးပွားလာတယ်တိုးပွားလာပြီးတော့သူတို့ရဲ့အသက်တာမှာနှုတ်တော်အဖြစ်ရင့်ကျက်ကြီးထွားလာတယ်ဝိညာဉ်ထဲမှာအားကြီးရှိလာတယ်အဲ့တော့အဲ့လိုဝိညာဉ်ကအားရှိလာတဲ့ခါမှာနှိမ့်ဆက်ညှင်းပန်းမှုတွေရောက်လာရင်တောင်မှအဲ့နှိမ့်ဆက်ညှင်းပန်းတဲ့သူတွေပဲစိတ်ညစ်သွားမယ်လို့ကျမ်းစာမှာမှတ်တမ်းတင်ထားတယ်ကျမ်းစာမှာမှတ်တမ်းတင်လာတယ်ဤသူရလူမျိုးတွေကိုနှိမ့်ဆက်ညှင်းဆိုသူတို့ကြောင့်အေဂရုလူတို့ဒီစိတ်ညစ်၍နှိမ့်ဆက်ညင်းဆဲတဲ့အေဂရုတွေပဲစိတ်ညစ်သွားတယ်ဖျားသားမိရတိုးပွားမြန်တိုးပွားမြန်ပြတယ်။ဘာကြောင့်လဲသူတို့အတ္တမှာအားရှိလို့ဒီနောက်တော့ပဲအားရှိလို့အစွမ်းတကိုးတွေရှိနေလို့နှိမ့်ဆက်တဲ့သူတွေပဲမခံနိုင်မတဲ့စိတ်ညစ်သွားတယ်။နောက်ပြန်ဆုတ်သွားတယ်။တမိုင်းတလျှောက်ပြန်ကြည့်တဲ့အခါမှာရှေးဖိုးဘေးရှေးယုံကြည်သူတွေရှစ်တန်းရှင်းသူတွေမြောက်များစွာဖျားရဲ့မြစ်တာကိုခံစားလာရပြီးတော့မှပြောင်းလဲရတယ်တိုးပွားတယ်မြောက်များစွာတိုးပွားတယ်အဲ့လိုတိုးပွားခြင်းနဲ့မှာဘုရားရဲ့အလိုနဲ့အကြံဉာဏ်မှာအသက်ရှင်အစေခံတဲ့ဆိုတော့ပြောရဲရှေးပွေရှေးယုံကြည်သူရှေးတန်ရှိသူတမန်တော်တွေနှီးမြုံသွင်းနှိမ့်ဆက်ညင်းဆက်တက်ဖြတ်ခြင်းခံရတော့လည်းပဲဒီနေ့ကြည့်အောင်ဘုရားသားမိရတိုးပွားများတိုးပွားလည်းရှိတယ်ဘုရားရဲ့အမိန့်ဘုရားစကားကိုဘယ်သူမှဖျက်ဆီးလို့မရဘူးဖျောက်ဖျက်ပြလို့မရဘူးညာပြားစွာမွေးဖွားကြလို့မြေကြီးကိုပြည့်စင်နိုင်ကြလို့ဘုရားရဲ့စကားကိုဘယ်သူမှဖျက်ဆီးလို့မရဘူးဖျောက်ဖျက်ပြလို့မရဘူးတိုးပွားများတိုးပွားများပြားလည်းရှိတယ်တကယ်ကျွန်တော်ရဲ့အလှည့်ရောက်လာဒီ Facebook ထဲမှာကျွန်တော်တွေ့လိုက်တယ် ISIS အဖွဲ့တွေကနေမူစလင်ကိုလက်မခံမြုံကြည့်လို့ရှိရင်တတ်ပြစ်မယ်ဆိုလို့မှအမိန့်ထုတ်လိုက်တယ်ကျိုးစင်တင်တယ်ကျိုးခွင်းလည်းမိမဆွတ်ထားတယ်မိသားစုကိုပြုံးပြုံးလေးနှုတ်ဆက်ပြီးတော့ကျိုးစင်တက်သွားပြီးတော့အသေးခံလိုက်တယ်ဝိညာဉ်နဲ့မတူအားရှိနေတယ်ဒါတော့သူပါလေပြုံးနိုင်တယ်အသေးခံရပေမဲ့ဆိုပဲလို့သူပြုံးနိုင်တယ်ဘာကြောင့်လဲဝိညာဉ်နဲ့မှအားရှိတဲ့အတွက်ကြောင့်ပြုံးပြုံးလေးနဲ့ကျိုးစင်တက်သွားတယ်ကျိုးမိတ်ပေးခြင်းသူခံလိုက်ရတယ်တခင်ယေရှုကိုယုံကြည်လက်ခံပြီးတော့မာတုရဆိုတဲ့အသက်တော်ကိုသူယူသွားတယ်။အားရှိနေတယ်ဆိုတော့တွေ့ရတယ်။အဲ့တော့ဒီနေ့ဝိညာဉ်ထဲမှာကျွန်တော်အားရှိမယ်ဆိုလို့ရှင်တော့ကျွန်တော်ရဲ့တာနာကြီးကတိုးပွားလာမယ်။ဘသူမှကျွန်တော်ကိုရတန်းအောင်တိုးပွားမှုရတန်းအောင်လုပ်လို့မရအောင်။ဝိညာဉ်မှာအစွမ်းတဘိုးကြီးရှိတဲ့အခါမှာရဲရဲတက်တာဆိုပြီးလောကကြီးထဲမှာလည်းတကယ်ကျွန်တော်အရောက်စတိုင်းဟာဖျက်ဘုံနာမှာအလင်းပုလကယက်တည်ရဲတော်သူများဖြစ်တယ်။ယုံကြည်နဲ့ရှောင်းလန်းရဲတော်သူများဖြစ်လာတယ်။ယုံကြည်ခြင်းရဲ့တည်ခြင်းကိုပြလင်းရင်ဆိုင်ရဲတော်သူများဖြစ်လာတယ်။တမန်ကျမ်းစာမှာပြောခြင်းယုံကြည်ခြင်းနဲ့တည်ခြင်းကိုပြင်ရင်ဆိုင်ရဲတဲ့သူရှာတွေ့မြင်ရှိအပြင်ခေါ်လို့အေးဒရာနော်မိဖုရားအနေနဲ့ချီးမြှောက်ခြင်းခံရတော့လည်းပဲသူယူရလူမျိုးတွေအားလုံးအသက်ခံတော့မယ်တိမ်မိတ်ကြနေအဲ့တော့အစာရှောင်စုတောင်းတော့ရှင်မြင်းစီကိုဝင်ပြီးတော့ရှင်မြင်းစီမှာဣဒရာမျိုးတွေအားလုံးလွတ်ချင်းခွင့်ကိုရောက်ပြန်တောင်းလျှောက်တဲ့အခွင့်ကိုမိဖုရားအေးဒရာကသူ့ရဲ့တက်တောင်တက်တာ comfort zone ကနေဆင်းလာပြီးမှရှင်မြင်းစီကိုဝင်တယ်ရှင်မြင်းကယာလရွှေလန်တာမကလို့ရှိရင်အတီတက်ချင်းခံပါဒါပေမဲ့တည်ရင်တည်ပိစေငါဖို့အစာရှောင်ဆုတောင်းကြပါငါရှင်မြင်းစီကိုမြေတည်လဲတည်ပိစေတည်မင်းနဲ့လက်တလုံးချအေးဒါကရှင်မြင်းစီကိုဝင်သွားပြီးတော့မှယူတာလူမျိုးအသက်ရှင်နေဖျောက်ကူးကွက်လူတွေအားလုံးဓာလက်နဲ့ကိုကင်ဆယ်ဖို့ပြန်မတော်တော်လန်ခြင်းခွင့်ကိုရအောင်အေးဒါဟာတည်မင်းနဲ့လက်တလုံးချရှင်မြင်းစီကိုဝင်သွားတယ်အဲ့ခါမှာရှင်မြင်းကနောက်ထပ်အမိန့်တစ်ခုထပ်ပြီးတော့ထုတ်ပေးလိုက်တယ်ပထမအမိန့်ကတည်မိတ်အဲ့တေမိတ်ကိုဘလို့မှဖျက်ဆီးလို့မရအောင်ဖျက်ပြစ်လို့မရအောင်နောက်ထပ်အမိန့်တစ်ခုထပ်ထုတ်ပေးလိုက်တယ်မင်းတို့ယူတာလူမျိုးအသက်ရှင်တဲ့ဖျောက်ကိုကိုကွက်လူအားလုံးလက်စွပ်တစ်စိတ်ခတ်ပြီးမှအကုန်လုံးဓာလက်နဲ့ကိုကင်ဆွဲပြီးတော့တော်လန်ဈေးဆိုတော့အမိန့်ထုတ်ပေးလိုက်တယ်အေးဒနာတေမင်းနဲ့လက်တလုံးချရဲရင်တက်တန်းစွာဖြစ်ယုံကြည်ခြင်းနဲ့ဝင်သွားပြီးတော့တောင်းလျှောက်တဲ့အတွက်ကြောင့်ယူတာလူမျိုးတွေအားလုံးဓာလက်နဲ့ကင်ဆွဲတော့တော်လန်ခြင်းခွင့်ကိုရတယ်ဒီကျွန်တော်တို့အရောက်စတိုင်လည်းပဲဖို့ခါပြီးတော့ဆုတောင်းမယ်ဆိုရင်ဒီနေ့တိမ်မိတ်ကြနေသူတွေဝင်းစေးဝိုင်းကြကြုံဘွားအောင်မှာရောက်နေသူမြောက်များစွာစာရမဏေနဲ့သူ့ရဲ့အပေါင်းအဖော်တွေကရေရွက်ရှိရှိနဲ့ဖြက်စီးနေတာဝင်းစေးဝိုင်းကြကြုံဘွားအောင်မှာတိမ်မိတ်ကြတိုင်းသားလူမြောက်များစွာဖြက်စီးတော့မယ်အခြေအနေမျိုးတွေကနေပြီးတော့နောက်ကတော့ဓာလက်နဲ့ပြန်ကင်ဆွဲပြီးတော့တော်လန်ချင်းခွင့်ကိုရောလွတ်ချင်းခွင့်ကိုရတမန်တရားဖြစ်သူအားလုံးလွတ်ချင်းခွင့်ကိုရဖို့ရန်အတွက်ဒီနေ့ကျွန်တော်အရောက်စတိုင်ဆုတောင်းဖို့အရေးကြီးတယ်ဆုတောင်းဖို့ရန်ဘုရားကအလိုရှိတယ်ကျောင်းချစ်တော်ညီကောင်တို့ဒီကျွန်တော်ရဲ့အတ္တအဓိကဖြစ်တဲ့ဝိညာဉ်မိုင်းဆက်မှာဝိညာဉ်မှာတန်တော်တန်ဆွမ်းတော်သူများပြောတန်တော်ပြိုးပလင်းဖြစ်မယ်ဆိုရှင်တော့ဒီနေ့ကျွန်တော်အရာရာကိုရင်ဆိုင်နိုင်တော်သူရဲ့ရင်ဆိုင်ဆွမ်းတော်သူဖြစ်လိမ့်မယ်ရင်ဆိုင်နိုင်ဖို့အတွက်အများအားအသက်ဖြစ်နေတော်သူဖြစ်လိမ့်မယ်
แกนั่งรอเจี๊ยบบุยด้วยไอ้ลูดูดีอาพี่เป๋พี่ทั้งเงี้ยนั่งรอเจี๊ยบบุยด้วยต้องกินรู้ยาเลยตอนที่นี่ที่มาเชียร์ยิ่งมองยักษ์สุดแดงกูเลยพี่กันนกูโดนปีธาอยู่ให้เราปีธาเราหมดดูแดงกูปีธายังยังพี่ตาสอบพี่พี่นกูโดนได้แต่เชียร์นั่งบุยได้แต่เชียร์ยังบุยด้วยยังใส่แดงส่วนชิบุยได้พี่นกูโดนปีธาละจะรู้ยูจิกพี่ตามียักษ์สุดแดงอัตตาตีกูพี่เชียร์อ่ะมีเต็มปีเนี่ยมีสองพี่ตามีเดียมีสองวันยังไม่เสียงขนาดสิก็รู้มีสองวันยาวหนีไปมาพี่เอ๋ยปูโน่พี่เอ๋ยนั่งกันเนาะทาร่ากันละจูพูดงาพี่เชียงติ๊กเอายักษ์สิได้งูตีนั่งกอดกูปีธาเราติ๊กเอ๋ยสาบประมากาละเชงูยืนเอาประมาพี่เอ๋ยนั่งกอดว่าไม่เดียวบล็อกนี่ยับเสียงยืนน้องตัวนี้ยับมิงลาชิดอตุมยาพี่บาซีนั่งกอดว่าพี่ได้ตัวนู้สูงงามอะไรอารมณ์กูพี่ติ๊กเอ๋ยเขาจีบกันสิเรื่องตาสุดที่เราจะสิ่งบางวิธีการมาสิ่งวิญญาณอ๋อ